အဆုတ်ရောင်အသက်ရှူလမ်းကြောင်းမှာဖြစ်တဲ့ယောဂါတွေတော့အများကြီးရှိတယ်ဒါပေမဲ့အပြင်းထန်ဆုံးကတော့နမိုနီးယားပေါ့နမိုနီးယားဆိုတာအဆုတ်အေးပတ်တာအဆုတ်ရောင်တာနော်အပြင်ကလူတွေကတော့ဒီလိုပဲသိကြမှာပေါ့ဒါကယောဂါနာမည်ကယောဂါနာမည်ကနမိုနီးယားတဲ့နော်အင်္ဂလိပ်လိုကတော့ PNEU MONIA နမိုနီးယားလို့ခေါ်တယ်နော်ဒါကတော့ကျမရဲ့မန္တလေးကလေးစေုံကြီးမှာရှိရဲကျမရဲ့ professor ပမောက္ခကနေပြောထားတဲ့ခေါင်းစဉ်မှာမမရဲ့ professor ဒေါ်တီတာပြောတဲ့ခေါင်းစဉ်ကိုကိုးကားပြီးကျမပြောပါမယ်အဲ့တော့နမိုနီးယားကိုပထမဦးဆုံးစပြောပါမယ်ပေါ့နော်အဲ့တော့နမိုနီးယားကိုကျမစပြောတဲ့အခါမှာ one child dies from pneumonia every 20 seconds ပေါ့ကဘာပေါ်မှာစက္ကန့်20ပြည့်သွားတိုင်းကလေးတယောက်ကနမိုနီးယားနေနဲ့တည်သွားတယ်တဲ့နမိုနီးယားဆိုတာခုနကတော့ပြောထားသလိုပဲအဆုတ်ရောင်တဲ့ယောဂါပါနော်သူကတော့ဒီမှာတနစ်တနစ်ကိုကလေးတယောက်တည်သွားတဲ့နှုံးကတော့တဲ့ဘလောက်လဲဆိုတော့တဲ့ 1.5 million နော် 1.5 million ရှိပါတယ်တဲ့နော်10သိန်းခွဲလောက်တနစ်တနစ်ကိုကလေး10သိန်းခွဲလောက်ဟာနမိုနီးယားကြောင့်တည်သွားတာဖြစ်တယ်တဲ့နော်ပြောရရင်ဒီနမိုနီးယားဟာအသက်5နှစ်အောက်ပေါ့နော် under 5 years လို့ခေါ်တဲ့အသက်5နှစ်အောက်ကလေးတွေမှာအများဆုံးတည်ရတဲ့အကြောင်းရင်းတစ်ခုလည်းဖြစ်တယ်တဲ့အဲ့ဒီထဲမှာ 98% ပေါ့နော်တည်သွားတဲ့ကလေးတွေထက်98ရာခိုင်နှုန်းဟာ developing countries လို့ခေါ်တဲ့ဖွံ့ဖြိုးဆဲနိုင်ငံပေါ့ကျမတို့ဗမာပြည်ပါမှာပေါ့နော်အဲ့ဒီနိုင်ငံတွေမှာအများဆုံးဖြစ်ပါလေတဲ့ပြီးတော့ကျမဒီပုံလေးကိုလည်းရှင်းပြခြင်းနဲ့နော် Southeast Asia region major causes of death ဆိုတော့နော်အဓိကအကြောင်းရင်းကလေးတွေဘာဖြစ်လို့တည်သွားရတာလဲ2008နော်ဒီ data ကတော့အခုတော့2014ပေါ့လေ2014ဆိုပေမဲ့ဒီ data ကတော့ဒီကိန်းကနတ်နေရာတော့2008မှာလောက်ထားတဲ့ data တွေပေါ့နော်အဲ့ကမှာ Southeast Asia region ဆိုတော့ရှေ့တောင်အာရှပေါ့ကျမတို့ဗမာပြည်ရှိရဲ့ရှေ့တောင်အာရှမှာ death among children under 5 9နှစ်အောက်ကလေးတွေတည်သွားတဲ့အထက်မှာနော်ဒီဆက်ဝိုင်းကြီးအပြည့်ဆိုတရားရခိုင်နှုန်းပေါ့နော်အဲ့ဒီထဲကဒီတဝက်တိတိ90ရတော့ neonatal death လို့ခေါ်တယ် neonic ဆိုတာမွေးကင်းစကလေးတွေကိုပြောတာပါမွေးကင်းစကလေးဆိုတာဒီနေ့စမွေးရင်ကျမတို့က28ရက်ပေါ့နော်မွေးပြီး28ရက်ကို neonic မွေးကင်းစလို့ခေါ်ပါတယ်တလောက်ကိုမခေါ်ပါဘူးရက်30မဟုတ်ဘူးကျမတို့ရဲ့စာစကားရစာရဆိုရင်တော့မွေးတယ်တရက်ကနေပြမ28ရက်ကိုကျမတို့ကအင်္ဂလိပ်လို neonic NEONAD neonic လို့ခေါ်တယ်မွေးကင်းစကလေးပေါ့နော်နော် under 5ဆို9နှစ်အောက်ကလေးတွေမှာနော်တည်ဆုံးနှုန်းထဲမှာ90ရာခိုင်နှုန်းဟာမွေးကင်းစမှာတည်သွားတာတဲ့မွေးကင်းစတည်ရတဲ့အကြောင်းရင်းကတော့အများကြီးပေါ့ဒါပေမဲ့အဲ့ဒီအကြောင်းကိုဒီနေ့မဆွေးနွေးပါဘူး90ရာတော့မွေးကင်းစမှာတည်သွားပြီတဲ့အဲ့ဒီထဲမှာနမိုနီးယားလို့ခေါ်တဲ့အဆုတ်ရောင်ယောဂါတော့ 12% 12ရာခိုင်နှုန်းရှိတယ်ဒီနေ့ပြောမယ် GE နော်ဝင်းရှော့တဲ့ဟာလဲ 12% အဲ့ကကြတော့ through နှစ်ခုကအများဆုံးပါပြီးရင်မလေးရီးယားဆိုတာငှက်ဖျား measles ဆိုတာ wet that others ပေါ့နော်တခြားအရာအများကြီးရှိအောင်ပဲပြီးရင် non communicable disease ဆိုကူးစက်တဲ့ရောဂါမဟုတ်တာဥပမာဆိုရင်မွေးရာပါချို့တယ်တာ cancer ဒါတွေကဒီထဲမှာပါပါမယ်နော်နောက်ပြီး injury ဆိုတော့တစ်ခုတိုင်းအားကြောင့်တည်သွားတာပေါ့နော်အဲ့တော့ဒီမွေးကင်းစကိုဖယ်လိုက်ပြီးချန်တဲ့ဟာတွေကိုကြည့်မယ်ဆိုရင် pneumonia နဲ့ဝင်းပြဲဝင်းရှောကတော့12ရာခိုင်နှုန်း12ရာခိုင်နှုန်း ਨੇ အများဆုံးဖြစ်တာတွေ့ရပါတယ်။ဒါတော့ဒီနေ့ကျွန်မရွေးချယ်ရတဲ့ခေါင်းစဉ်အားလည်းဒီနှစ်ခုအကြောင်းပြောပါမယ်။ဒါတော့ခုနကတော့အရှိတောင်အာရှရဲ့ကိန်းကနန်းနေပေါ့။ဒါကတော့ဗမာပြည်ရဲ့ကိန်းကနန်းပါနော်မြန်မာ။ဒါပေမဲ့လေ1994ပေါ့1994မှာရထားတဲ့ကိန်းကနန်းနေဖြစ်တယ်ဒေတာပေါ့နော်။အဲ့ဒီနေရာမှာကျမတို့တိုင်းပြည်အများဆုံးသိတာပါလေဆိုတော့ malnutrition လို့ခေါ်တယ် malnutrition ဆိုတာအာဟာရမပြည့်ဝလို့ပေါ့နော်အာဟာရမပြည့်ဝခြင်းကြောင့်နောက်ဆက်တွဲဖျားတာနာတာအဲ့ဒါတွေကြောင့်ဆုံးသွားတာတော့ 49.3 ဆိုတော့နော် nearly 50% နော် 90 ရာခိုင်နှုန်းတည်ဆုံးရတာချင်းရဲ့တဝက်ဟောက်ဟာ malnutrition ဆိုတာကိုတွေ့ရတယ်ဒါပေမဲ့ဒါကတော့ 1994 ပေါ့1994ရဲ့ကိန်းကနန်းတစ်ခုပေါ့နော်ကျန်တဲ့ဟာတွေမှာပါလေဆိုတော့acute respiratory tract infection ထုံးစံတိုင်းပေါ့အသက်ရှူလမ်းကြောင်းတစ်လျှောက်မှာဖြစ်တဲ့ယောဂါတွေ20ကျော်မှာပေါ့ diarrheal diseases เนาะဒီနေရာမှာ10ကျော်နေတယ်အဲ့တော့သူတို့နှစ်ခုကတော့ထိတ်ဆုံးပါပဲအသက်ရှူလမ်းကြောင်းနဲ့ဝင်းပြက်ဝင်းရှောကတော့ထိတ်ဆုံးပေါ့အများကြီးပါနော်အဲ့နောက်ပိုင်းမှာငှက်ဖျားနည်းနည်းရှိမယ်ဝက်သက်ရှိမယ် others ကတော့ကျယ်နေရတဲ့အကြောင်းရင်းမှာဒီထဲမှာယောဂါအမျိုးမြင်အများကြီးရှိသေးတယ်နော်ဘာဖြစ်လို့ဒီနှစ်ခုကိုပဲဦးစားပေးရလဲဆိုတော့
ဒီနှစ်ခုကအသေးဆုံးဖြစ်လို့ပါနော်ကလေးတွေကိုကြည့်လေအမေတွေကပိုသိပါတယ်နော်ကလေးမေတွေကတက်ရှူကြက်တာရဲ့ကလေးတွေမှာဖြစ်စရာဆိုလို့နှစ်မျိုးပဲရှိတယ်အသက်ရှူကြက်တာလားဝင်းလျှောတာလားနှစ်မျိုးပဲရှိတာတစ်မျိုးမဟုတ်ရင်တစ်မျိုးနဲ့ပဲနော်သူတို့ကတန်တရာလေတာပဲတက်ရှူကြက်တွေဆိုတော့ပြောစရာတောင်မလို့အမေတို့သိပါတယ်ကျမကလေးကတော့နှစ်လတစ်ခါကိုချောင်းဆိုးနေရပဲဆာမရေလို့လာတယ်နော်ဝင်းပြဝင်းလျှောကတော့ဖြစ်တော့ဖြစ်တယ်ဒါပေမဲ့နှစ်လတစ်ခါတော့မဖြစ်ဘူးဟုတ်တယ်မလားအမေတို့နော်သိပါတယ်နော်ဝင်းပြဝင်းလျှောကတစ်နှစ်မှမှတစ်ချိန်တော့နှစ်ချိန်တော့လောက်ပဲဖြစ်မယ်နော်ဒါပေမဲ့ဖြစ်လာပြီဆိုရင် तू ကလေတေဆုံးတော့များတာပါပဲနော်အများဆုံးကတော့ကျွန်တော်တိုင်းပြည်နေတဲ့ဒါက malnutrition လို့ခေါ်တဲ့အာဟာရချို့တဲ့ခြင်းပြီးရင်တော့ acute respiratory infections ပေါ့နော်ဒါတွေကိုကျွန်မဒီစာစကားတွေကိုသိပ်မပြောတော့ပါဘူးဘာဖြစ်လို့ဆိုတော့ဖြစ်စေရတဲ့အကြောင်းရင်းခုနကတော့ဟာရဘာအကောင်ကြီးကြောင့်ဖြစ်တာလဲဘက်တီးရီးယားလားဗိုင်းရပ်စ်လား HIV မှာဆိုဘေးအကောင်ကြီးပြိုဖြစ်တာလဲဒါက antitail ခေါ်တယ်အသေးစိတ်ပေါ့နော်အဲ့ဒါတွေကိုကျွန်မမပြောပါဘူးနော် global child ဆိုတော့ဒါတကဘာလုံးနေနဲ့ကြည့်ပြီပေါ့နော်တကဘာလုံးနေရဲ့ data အနေနဲ့ကြည့်တဲ့အခါမှာဒါကတော့2000မှာကောက်ထားတဲ့ data ကို sorry ဒါ2000ခုနှစ်မှာကောက်ထားတယ်10 countries ပါ10နိုင်ငံပေါ့เนาะသူ10နိုင်ငံကိုပြောပါနော်ထိတ်ဆုံးကတော့ India ပေါ့ China Nigeria Pakistan Bangladesh Indonesia Ethiopia DR Congo Kenya Philippines ပေါ့เนาะအဲ့ဒီတိုင်းပြည်တွေကိုသူကောက်ထားတာပါအဲ့ဒီအချိန်မှာနံပါတ်1ကတော့ India ပေါ့နံပါတ်2ကတော့ China ဖြစ်မှာပေါ့သူတို့နှစ်ခုကတော့လူဦးရေအများဆုံးကိုเนาะလူဦးရေအများဆုံးအခုလက်ရှိမှာတော့ China တော့အများဆုံးပေါ့เนาะChina ပြည်အိန္ဒိယဒါပေမဲ့လေအိန္ဒိယရောပို့ဖြစ်တယ်ပေါ့နော်သူတို့တိုင်းပြည်နှစ်ခုကတော့ထိတ်ဆုံးပါပဲကမ္ဘာပေါ်မှာလည်းသူတို့တိုင်းပြည်နှစ်ခုကလူဦးရေအများဆုံးဆိုတော့ပေါ့နော်အများဆုံးပါပဲပြီးတော့တည်သွားတာဒါကတော့ number percentage of global total China pneumococcal deaths အာ pneumonia နော်ဒါအဆုတ်ရောင်ရောဂါကြောင့်ပဲတည်သွားတာခြားရည်မပြီးသေးဘူးခုနကတော့တိုင်းပြည်တွေမှာပဲပြန်ကောက်လိုက်တယ်ထုံးစံတိုင်းနံပါတ်1ကတော့ဗာလဲဆိုတော့အိန္ဒိယပဲပေါ့အဖြစ်အများဆုံးဆိုတော့လေအသေးဆုံးပါပဲအဲ့မဲ့နောက်တစ်ခု second မှာဘာဖြစ်သွားဆိုနိုင်ဂျီးရီးယားဖြစ်သွားတာเนาะအသေးဆုံး Ethiopia Congo Afghanistan ပေါ့เนาะအဲ့မှာ China ကဘာလဲ 4% ပေါ့เนาะဒါ percentage တွေပါနောက်ပြီးတော့အဲ့ချိန်မှာနမိုးနီးယားရဲ့အကြောင်းကိုဘာပြောချင်လဲဆိုတော့ तू ကနမိုးနီးယားရဲ့เนาะ GE လို့ခေါ်တဲ့ဝင်းပြက်ဝင်းလျှောရဲ့နှစ်ခုကထိတ်ဆုံးပဲဒါကတော့တကဘာလုံးကိုကြည့်ဘယ်နိုင်ငံပဲဖြစ်ဖြစ်ဘယ်တိုင်းပြည်ပဲဖြစ်ဖြစ်ထိတ်နှစ်ခုကသူတို့နှစ်ခုပဲနော်အမေရိကကလည်းငယ်ဖြစ်တာတော့နည်းမယ်ဒါပေမဲ့လေရာဂိုင်နှုန်းအဖြစ်ဆိုတော့သူတို့နှစ်ခုကထိတ်ဆုံးပါပဲနော်ဒါပေမဲ့လေအများဆုံးကတော့စင်းရဲတိုင်းပြည်ပေါ့စင်းရဲကျမတို့လိုစင်းရဲတိုင်းပြည်တွေမှာတော့ဒီနှစ်ခုဟာကျန်တာတွေနဲ့ဘာနဲ့မှနှိုင်းရှင်လို့မရတော့အောင်ပဲညပြနေသေးပဲပေါ့အဲ့တော့ဒီနမိုးနီးယားဆိုတဲ့အဆုတ်ရောင်ယောဂါယူဘယ်လိုမျိုးကာကွယ်ကြမှာလဲဘယ်လိုမျိုးအဖြစ်နည်းအောင်လုပ်မှာလဲနော်အဲ့ခါကျတော့ WHO နဲ့ UNICEF ကပေါင်းပြီးတော့မှသူက framework တစ်ခုထုတ်တယ်ပေါ့နော်ဘာတွေကိုသူပုံစံချပေးလိုက်လဲဆိုတော့ protection ပေါ့နော် protection ဆိုတော့ကာကွယ်တာကိုပြောတာနော် PROTECT protect ဆိုတော့ကာကွယ်တာ prevent protect နော် being prevent prevention ကလည်းကာကွယ်တာပါပဲနော်ကာကွယ်တယ်ဒါပေမဲ့ protection ဆိုတာရဲ့စကလုံးအဓိပ္ပာယ်ကတော့ပိုးပြီးနဲ့ shine နေချေဝင်နေပေါ့နော်ပြီးရင်နောက်တစ်ခုကဖြစ်လာပြီဆိုရင်ကိုဘယ်လိုလုပ်ပြီးကုပေးမှာလဲ TREAT treat ဆိုတာကုသတာကိုပြောတာဒီ3ခုနဲ့ကျမတို့ဒီနီးဗျူဟာ3ခုနဲ့လုံးမယ်ဆိုရင်တော့ကလေးတွေက produce reduce ပေါ့နော်နမိုးနီးယားဖြစ်တာ mortality ဆိုတာတည်တာ morbidity ဆိုရင်နမိုးနီးယားကြောင့်နောက်ဆက်တွဲပြဿနာတွေလျော့သွားလိမ့်မယ်လို့သူတို့ကတော့အဲ့လိုယူဆပြီးတော့မှ3ခုကို framework 3ခုကိုချပြလိုက် protection ဆိုတာဘာလဲဆိုတော့ providing a healthy environment protection ဆိုရစ်စကလုံးပို့ပြီးခြေပြန့်နေဆိုတော့အဲ့ဒါပေါ့ဘာလဲဆိုကလေးတွေကိုနေရတဲ့ environment ပတ်ဝန်းကျင်ဟာပို့ပြီးတော့မှတဲ့ healthy ဆိုတာဘာလဲဆိုကျန်းမာတဲ့နော်သူ့ပဝင်းကျင်ဖြစ်အောင်လုပ်ပေးရမယ်အဲ့စကလုံးကပိုပြီးကြီးမာတယ်နော်အဲ့ဒါကြောင့်မှဒီစကလုံးကပိုပြီးကြီးမာတယ် environment ကြီးတစ်ခုလုံးကျမတို့နေထိုင်နေတဲ့ပဝင်းကျင်တစ်ခုလုံးကြီးနော်ကျမရေးနဲ့ညီညွတ်အောင်လုပ်ဖို့ဆိုတာဟာစဉ်းစားကြည့်လေတော်တော်လေးမဖြစ်နိုင်ဘူးနော်ကိုယ်အိမ်တိုင်းကိုတောင်မှတော်တော်လေး safe ဖြစ်အောင်တန့်ရှင်းအောင်တာယာလှပအောင်ကျမတို့ရဲ့အားနဲ့လုပ်မယ်ဆိုရင်တော်တော်မနိုင်တဲ့ကိစ္စနော်ကျမတို့ clean တွေနေနေတဲ့ပတ်ဝန်းကျင်ကိုတန့်ရှင်းအောင်လုပ်ဖို့စာဒါတော်တော်မလွယ်ပါဘူးအဲကြောင့်တကဘာလုံးက WHO တွေကနေစီမင်းစည်းကမ်းချပြီးလုပ်နေရတာသူစီမှာဘာအချက်တွေပါလဲဆို exclusive breastfeeding for 6 months အဲ့ဒီရဲ့အဓိပ္ပာယ်ပါလဲဆိုမိခင်တို့ချူစနစ်တကျတိုက်ကျွေးရေးကိုလုပ်ပါမယ်တဲ့
Mungkin nojo seni jatai cuyi mal di English ka exclusive sura apa le? Exclusive sura breastfeeding sura menu tay da apa no? Di breastfeeding sura segelung utah alinat piubal, balai sura mungkin nojo temu de. Di temu alwe lu pama matai babu lu TVR no exclusive da. Now by my emotion kisala is segelung bo. Breastfeeding sura menu tay da apa? Dalam tu ma no tu tu ko attribute hari no halishi ya exclusive belau thi le 6 la ba bo no 6 months da re o chuma ro pama bi ma chin tong ka da cha ba da me le de ke da me exclusive breastfeeding mi khin no chu to myo de ti tan ma be lo tai chwe de a mi de bo no aku di the ma a mi de shin le thong pya ba bo chuma ta ta mi de bo le exclusive ka lwe lo ba ma ma tai ba bo so yin ma su ba no 3 yaut daw cuma lo bama bi ma lo no tight da no bama main ma ri ha be ro ma ko ta tami yo no ma tight de mi soa ti mi shi ba no ba bi lo cuma di ha ri yo u sa bi bi di che ko cuma u sa bi bi byo che ma ba ri yo tu ya le so bama ma ri ya no tight de mi ri ba naingan za ri ya ro no tight da sha de aku ro tru lak khan la bi no lak khan la bi ba le so ro tru ri ya a lou lou da ta chang pi yin a hla pjet ma ta chang phit de twet a mi ri ya no tight le mi shi ba naingan za ma no be ro ma no tight ma tight ba tight do tight de damage le bama amyo thami lo khle tya main ma tya yau so ra mi kin phit la lo shin khle mwe ya me khle lo pyu su ya me so ra da chuma lo time pi ya ro automatically ba be no mwe ya ba mi tya yau ye ta win so ra lu dai ti pi da damage tru time pi ya a lo mho hoku mwe lai de mwe pi yin ma tai chin mu so ne bdu ma tai ton lo me ya au long wa ma tai pa no mi no ma tai pu pi lo shin tru ri ya bottle feeding lo kho le bottle feeding so ra ba au pyo so no bu tai da au pyo da no bu be tai de no bu tai ya ba bdu so tru si ma no bu ya tai lwe lo ba no no mok ga le chamar lo la si ma ji ba au pyo lo shin england lo ha myo so door to door system lo kho door to door system so ra di ma chamar wa kha ba ro di ai ma no mok tai de so lo shin hma tha lai yum be ai kha cha lo shin chamar wa di powerpoint ko pyo twar de ma ma bon le pamok kha tu england nga bwe ya tha ra so ma ma ba pyo le so he de du ri lo ma khe pu de du ri ma de no mok ni ဖြောရသေးတယ်အမှုန်လေလာတာတဲ့သူတို့စီမာကြီးတိုက်လိုက်ရုံအေးလေးတဲ့မမပြောတာနော်ပြီးရခါကျတော့အကတ်လိုက်လာချပြီးသွားတယ်ကုံနာနဲ့အဲ့ဒီကုံနေတဲ့ဟာတွေကိုကိုယ့်ရဲ့ကာတွန်းလေးဖြစ်ဖြစ်အပြင်ကိုထုတ်ထားလိုက်အောင်နောက်တစ်နေ့ကိုအစ်စ်ပြန်ပြီးဖြည့်သွားတယ်သူပြောချင်တာတိတ်လွယ်တာတဲ့သူတို့စီမာနိုဘူးတိုက်ဖို့အတွက်ကျွန်မတို့လိုမခက်ခဲပါဘူးတဲ့နော်အဲ့ဒီခါကျတော့သူတို့စီကဒီ bottle feeding လို့ခေါ်တဲ့အမင်းတို့မတိုက်တဲ့ဟာဘာမှမထူဆန်ဘူးဒါပေမဲ့ကျွန်မတို့တိုင်းပြည်ကနိုပဲတိုက်တာဒါပေမဲ့ဒီလောက်အမင်း main ကလေးတယောက်ဟာနော်မိခင်တယောက်ဖြစ်လာပြီဆိုရင် no type body ဆိုတာကိုတည်ဝင်နော်ယူဆထားတဲ့တိုင်းပြည်မှာ exclusive ဆိုတဲ့ဒီစကလုံးရဖို့ဆိုရင်အင်မတန်ခက်နေတာကိုတွေ့ရဘာဖြစ်လို့လဲဆိုတော့အမင်းတို့တမျိုးတည်းမတိုက်ဘူးမယုံရင်မေးကြည့်လိုက်ရက်ကွက်ထဲမှာရေနည်းနည်းတိုက်တာတော့နော်ရေတိုက်တာတော့နော်လူချင်းလူကြီးတွေကပြောတယ်ရေမတိုက်ရေမွားအောင်လေခလေးပေါ့နော်ညာမျိုးတွေပြောတယ်ရေမတိုက်ဘူးပြီးခဲ့ခါကျတော့ရေလည်းမတိုက်ဘူးအာရေတိုက်တယ်ပြီးရင်เออตุงเงินาเปี่ยวซีเด้เนาะเอตุงเงินาเปี่ยวซีนอกพี่รอบาเลยลีซีหุบพี่เนาะซียาขูว่าမျိုးစုံมั้ยเนาะตรุมีจี้ไอ้คามาจม้ามาจ้าพูดอ่ะไอ้จ้ะอมีโหมีมีจี้เลยสิจม้าไม่ตีเดบหุตุตาริตรุเสียเปลี่ยนเต็นอ่ะပြောบ่าวมีเยมิกลีบาริจี้อย่างจี้เลยตัวตรุซ้องเนี่ยอย่างပြောราเปาะเนาะพี่รู้สิจม้านูก็တော့ไม่หลอกปูฉินโลนูหมုတ်ไตเดအလုံးလုံးတဲ့အမေတွေကိုကျမမပြောချင်ပါဘူးเนาะဒီခေတ်မှာအမေတွေရောအဖေတွေရောအကုန်လုံးလုံးရတဲ့ချိန်မှာကျမတို့ရုံသွားနေတဲ့ချိန်မှာတိုက်တယ်မဖြစ်နိုင်ဘူး exclusive ဆိုတဲ့စကလုံးမဖြစ်နိုင်ဘူးဟင်ဗမာပြည်မှာတဲ့ exclusive breastfeeding ဘလောက်ရှိလဲအမင်းတို့တမျိုးတည်းတက်6လတိဘလောက်လဲလို့စီရင်ကောက်လိုက်တဲ့ကမှာ 15% 1500ခိုင်နှုန်းပဲရှိတယ်အရန်နေတော့တွေ့ opportunity ဆိုရတဲ့အခွင့်အရေးတွေဘလောက်ရှိရတောင်ကျမတို့တိုင်းပြည်မှာ 15% 1500ခိုင်နှုန်းပဲရှိရမှာအင်မတန်နေပါတယ်နော်သူများတိုင်းပြည်နဲ့တအားကွာတော့တွေ့ရတယ်အဲ့တော့ကျမပြောလို့ပဲဒီ provide ဆိုတာ healthy environment ကျမတို့ရဲ့ပတ်ဝန်းကျင်ကြီးကို clear တွေအတွက်တာယာလှပအောင်ဖန်တီးပြီးပို့ဆောင်မလွယ်ပါဘူးအလွယ်ဆုံးဆိုတဲ့အမေရှိတဲ့အမေတို့6လတရားပူတောင်မှမလွယ်တဲ့ကိစ္စကျန်တာတော့မပြောပါနဲ့တော့နော်နောက်တစ်ခုကတော့ adequate nutrition nutrition ဆိုတာကောင်းကောင်းမွန်မွန်ကျွေးမှုဝေးဖို့ဒါလည်းပဲဒီကိစ္စကနေဆိုရင်အတော်မလွယ်ပါဘူးနော်ဒါအကုန်သိပါတယ်နော် prevent low birth weight low birth weight ဆိုတာဘာလဲ weight ဆိုတာတော့ကိုယ်လေးချင်း low ဆိုတာချနေတာbut ဆိုအမွေးဖွားတာမွေးကင်းစကလေးတွေပေါင်မပြည့်လမရှိတဲ့ကလေးတွေမွေးလာလေလေနမိုးနီးယားဖြစ်ဖို့ chance များလေးပါပဲတဲ့အဲ့တော့ low birth weight ကလေးတွေမမွေးအောင် prevention เนาะဒါတော်တော်ခက်တယ်ဘာဖြစ်လို့လဲဆိုတော့ဘဲကလေးကတော့6လလွယ်10လဖွားရင်ပုံမှန်မွေးပြီးဘဲကလေးကတော့တီးသွားမယ်ဆိုတာကျမတို့
တယောက်နဲ့တယောက်ကိုရွေးချယ်လို့မရပါဘူးเนาะဘာဖြစ်လို့လဲဆိုဘဲအမေးမှခလေးသေးသေးလေးမွေးခြင်းဟုတ်တယ်မလားခလေးဆိုရင်အကြီးကြီးသူများခလေးနဲ့ရှင်လိုက်ရင်ဝဝတုတ်တုတ်ခလေးပဲမွေးခြင်းတာဒါပေမဲ့လေအခုခေတ်မှာတီးတီးလေးမွေးထားတဲ့ခလေးတွေအများကြီးရှိရယ်เนาะလက်တလုံးမှာတောင်းမှကျမတို့ရဲ့မွေးကင်းစတဲ့မှာ3ယောက်ရှိရယ်4ယောက်เนาะအဲ့တော့မစ္စနာဆေးယုံကြီးမှာတောင်း4ယောက်ရှိနေအပြင်မှာတော့အများကြီးရှိနေမှာပေါ့เนาะဘယ်အမေမှာတော့ခလေးတီးတီးလေးမမွေးခြင်းဘူးခလေးတီးတီးမွေးရတဲ့အကြောင်းရင်းတွေအများကြီးရှိတယ်เนาะဥပမာဆိုရင်အမေကောကနေမကောင်းဘူးအမေကောင်းကောင်းမစားဘူးအမေအသက်ရငယ်နေတယ်အသက်ရန်ကြီးနေတယ်အမေစိတ်ညက်တယ်အမေမှာယောဂအကြီးကြီးရရှင်တေးကြတယ်လမစိတ်ပေါမပြေတယ်ခလေးတွေမွေးတော့မှာပဲနော်အဲ့တော့ဒီလိုခလေးမျိုးကိုလေမမွေးဖို့ဆိုတာကျမတို့လုပ်နိုင်လားမလုပ်နိုင်ပါဘူးဖရားပဲတတ်နိုင်တယ်နော်နောက်တစ်ခု reduce indoor air pollution air pollution ဆိုဘာပြောလဲဆိုကျမတို့ရဲ့အသက်ရှူနေတဲ့အဲလေးတွေဟာတန့်ရှင်းဖို့လိုတယ်တဲ့အဲ့ဒီကိစ္စတွေကိုအခုကဘာတူဝန်လုံးကြီးကြီးလောင်လောင်ပြောနေကြပြီလုပ်နိုင်သလားလုံးနိုင်ဘူးเนาะအထူးသဖြင့်ကျမတို့ရဲ့အိမ်နီးနာကျင်တိုင်းပြည်ဖြစ်တဲ့တရုတ်ကိုပဲကြည့်ပါအင်မတန်မှတိုးတက်ကြီးမားလာတယ်လို့သူတို့ဘာဖြစ်လာလဲသူတို့ရဲ့တိုင်းပြည်ကလေထုညံ့ညမ်းမှုဆိုတာမကြခဏပါပါတယ်เนาะဘီဂျင်းအထူးသဖြင့်ဘီဂျင်းနဲ့ရှန်ဟိုင်းပေါ့เนาะဘာဖြစ်လို့ဆိုဆက်မှုနိုင်ငံတွေကျမတို့မိစနာကိုရှေးလူကြီးတွေပြောကြတယ်အရင်တော့ဆိုရင်ဒီနေ့နေလို့မှကားတစီမဖြတ်ဘူးတဲ့ဟုတ်ပါတယ်เนาะကားတစီမဖြတ်ဘူးဆိုင်ကယ်လည်းမရှိဘူးမိရည်ကြီးလောက်မှတမျိုးလုံးမှမှကား10စီး15စီးပဲရှိရကားတွေများလာလေသည် air pollution ဆိုတာလေထုတွေကညံ့ညမ်းလေလေပဲဘာဖြစ်လို့လဲဆိုတဲ့အခါကျတော့လေเนาะဒီ sex ဆိုတာဒီအားလုံးတွေကဘာလဲ carbon dioxide ထွက်တယ်ဟုတ်ပြီเนาะ carbon dioxide ထွက်တယ် carbon dioxide ဆိုတာလူအတွက်ကတော့အဆင်မပြေတဲ့တန်ငွေပေါ့နော်အရင်တော့ဘာဖြစ်လို့မညစ်ပတ်တာလဲဆိုတော့ကျမတို့ရှူထိုက်လိုက်တာကျမတို့ရှူသွင်းတာအောက်ဆီဂျင်ရှူထုတ်လိုက်တာ carbon dioxide เนาะအဲ့ခါကျတော့အရင်တော့တစ်တောတွေအများကြီးရှိရယ်တစ်တောကဘာထုတ်ပေးလဲ oxygen ထုတ်ပေးတယ်ကျမတို့ရှူလိုက်တယ်ပြန်ထုတ်လိုက်တယ် carbon dioxide သူက carbon dioxide ကိုကြိုက်တာလေကျမတို့ oxygen ကိုကြိုက်တာနှစ်ဦးနှစ်ဖက်အကျိုးကိုမျှလို့အခုကျတော့တစ်တောတွေကလည်းကုန်တလောက်ကုန်သွားပြီလူအများများလာပြီကားရေတွေအများများလာထုတ်လိုက်တဲ့ carbon dioxide တွေကတော့အများကြီးပဲဒါပေမဲ့ပြန်ပြီးထုတ်ပေးမဲ့ oxygen ရှိလားမရှိဘူးကျမတို့ရှူနေတဲ့လေထုထဲမှာလေထုဘလောက်ညံ့ညမ်းမှုရှိမလဲကျမမသိဘူးဘာလို့ဆိုကျမတို့တိုင်းပြီးဘလောက်တိုင်းထားလဲမတိုင်းထားလဲမသိဘူးเนาะဒါပေမဲ့ဘီဂျင်းနဲ့ရှန်ဟိုင်းကတော့ကဘာပေါ်မှာလေထုအညံ့ညမ်းဆုံးသောဆယ်တိုင်းပြီး10ခုထဲမှာသူတစ်ခုပါဝင်ဖြစ်နေပြီเนาะသူတို့တိုင်းပြီးဘာလို့ရမလဲခုအရန်ကြီးကိုပြောနေပြီစဉ်းစားကြည့်လေစိတ်ယုံတယုံရှိရင်တော့မိခုတလောက်ထွက်တာဟုတ်တယ်เนาะစိတ်ယုံပေါင်းထောင်နဲ့တောင်းနဲ့ချီပြီးရှိရတိုင်းပြီးကြီးကလေထုပဲပြီးတော့မှဘယ်လိုလုပ်ပြီးကောင်းလာမှာတုန်းအဲ့တော့ကျမတို့လုံနိုင်တဲ့အချက်တွေအများကြီးရှိသလားလို့ကြည့်တော့ကျမတို့ဒါတောင်မှမနေလို့ရမှာနော်ကျန်တာတွေကတော့ကျမတို့ပြောတောင်မပြောပြတတ်ဘူး hand washing လက်ဆေးပါတဲ့ဘာဖြစ်လို့လက်မကြာခဏဆေးတာကျက်ယောဂကူးစက်ယောဂတော်တော်များများ ਉ နော်သူကကောက်ွယ်ပေးရဘာဖြစ်လို့လဲဆိုတော့ဒူးတကူလုံးမှာညစ်ပတ်ဆုံးကတော့လက်ပဲတဲ့စဉ်းစားကြည့်လေဒီလက်နဲ့ပဲအကုန်လုံးလှုပ်တာနော်စားတာတောက်တာအိမ်နာသွားတာညစ်ကြည့်ဆုံးတာအကုန်လုံးကလက်နဲ့ပဲတဲ့ဒီညူမိုနီယဆိုတာလည်းပဲတီချာလေးစေးဖို့ကြောဖို့လိုပါအခုကျမတို့မိုးတွင်နည်းနည်းစပြီမကြခင်မှာဖလူဆိုတော့နော်အကိုက်ခဲတွေစတော့မယ်အဲ့ဒီနမိုးနဲ့အဲ့ဒီမိုးတွင်မှာဖြစ်တဲ့ကိုက်တွေခဲတယ်နော်ခင်ဗျားတို့ဖြစ်တဲ့ဟာလေအများဆုံးကဒီ hand washing တယောက်နဲ့တယောက်စီကဘေးကလည်းအသက်ရှူလမ်းကြောင်းလည်းကူလို့ခင်ဗျားတို့ကိုင်းနေတွေ့တယ်နော်နှာစီးတယ်နော်ကျမတို့အလုံးနှာစီးတယ်တီချာမတုတ်လိုက်ဘူးနောက်တယောက်ကိုင်းတယ်ကူပါမယ်နော်အဲ့တော့ hand washing ဆိုတာလည်းအင်မတန်အရေးကြီးတဲ့အချက်ပါပါတယ်နောက်တစ်ခု prevention ကောက်ွယ်မယ်ကလေးတယောက်နော် children နော်ကလေးတယောက်နမိုးနီးယားဆိုတာဖြစ်ကိုမဖြစ်အောင်ဘာလုပ်ရမလဲသူများတိုင်းပြရော vaccination ကောက်ွယ်စည်းထိုးပါဒီမှာအရေးကြီးဆုံးတော့အချက်တွေအများကြီးရှိတယ်သူပြောချင်တာတော့ကောက်ွယ်စည်းပဲ vaccination vaccination လို့ပြောတော့ကျွန်တော်တိုင်းပြရလူတွေပြောမှာပေါ့ထိုးပြီးနေတာပဲကလေးတွေတလောက်အများကြီးဘာလို့ကြံသေးလဲကြံနေသေးတယ်ပြောမယ်နော် vaccination ပဲကလေးတွေကိုယောဂမဖြစ်စီချင်အကောင်းဆုံးတော့နီလာပါလေအထီးရောက်ဆုံးတော့နီလာတစ်ယောက်ချင်းမဖြစ်အောင်ဆိုရင် vaccination ပေးရပါဒါတော့အများကြီးမဖြစ်အောင်တစ်ယောက်ချင်း individual ဆိုတော့ ਨੇ vaccination ਆ ရည်ကြီးဆုံးပဲအဲ့တော့ကျမတို့ဗမာပြည်မှာကောက်ွေးစီထိုးနေတယ်ဟုတ်တယ်နော်ကလေးမေအမေလေးကုန်တည်ပါတယ်နော်ကောက်ွေးစီထိုးနေတယ်အဲ့မှာကျမတို့တိုင်းပြည်အနေနဲ့ထိုးပေးနိုင်တာရှိလို့မထိုးပေးနိုင်တဲ့ဟာတွေရှိပါတယ်ဟင်ပြောပါမယ်နော်ကျမနောက်ထပ် slide ကြာရင်ပြန်treatment ကလေးတောင်နမိုးနီးယားဖြစ်ပြီးဘာလုပ်ပေးရမှာလဲ hospital settings ဆေးရုံတင်ရမှာလားဒါမှမဟုတ်လဲ community ဆိုတော့လူထုထဲမှာထားပါတော့ဆ iam ထမိန်နေဆ iam midwife လာကြည့်ရယ်ထမိန်ပြဆ iam လာကြည့်ရယ်ဒီလိုနဲ့ပြီးမှာလားသူတို့ကကြည့်လိုက်တိတ်မဆိုးထင်ရင်သူတို့ဆေးပေးထားလိုက်တိတ်ဆိုးနေတယ်လို့ထင်ရင်
hospital ซีโอลွယ်လိုက်အဆင်ဆင်ရှိရဆီယုံမှာတော့မကလေးထုခုမရှိရဆီယုံရိုးရိုးဆရာဝန်ရှိရဆီယုံရှိမယ်သူများတိုင်းပြည်မှာတော့ငါကျမတို့တိုင်းပြည်ကတော့လောက်မဟုတ်သေးဘူးသူများတိုင်းပြည်မှာတော့ဆီယုံကအဆင်ဆင် filter ဆိုတာစစ်ထားတယ်နော်တခုခုဖြစ်တာနဲ့မစ္စနာဆီယုံကြီးကိုတက်လို့မရပါဘူးသူများတိုင်းပြည်မှာပါရှိလဲဆိုယူစနာရက်ွက်ရှိရမြင်းမြင့်ရက်ွက်ရှိရသက်ဆိုင်ရဆရာဝန်ရှိပါသက်ဆိုင်ရာဆရာမလည်းရှိတယ် midwife เนาะဝန်ဆွဲဆရာမရှိမယ် lady health visitor လို့ခေါ်ရက်เนาะကျမကြီးစောင့်ရှောက်မှုပေးတယ်ဆရာမလည်းရှိတယ်ကလေးတစ်ခုခုဖြစ်ပြီဆိုတော့ねပြီးရင်သူ့မှာလူရင်အားအလုံးလောက်ရှိတယ်ဆေးရင်ကိုတယောက်ပေးထားတယ်ကလေးဆရာကိုတယောက်ပေးထားတယ်လွတ်ဆရာအကြောင်းမရှိဘူးတစ်ခုခုဖြစ်တာနဲ့အဲ့ဆရာမသွားကြည့် okay သူ့စိတ်ထဲမှာအဆင်ပြေမပြေဦးထင်မြင်းမြင့်ကဆရာဝန်ကိုပြောလိုက်အောင်မြင်းမြင့်ဆရာဝန်ခေါ်သွားကြည့် treatment ပေးထားမကြိုက်ဘူးမြင်းမြင့်ဆရာဝန်ရမှာမစ္စနာဆရာထားပါတော့ကလေးဆရာဝန်ဆိုလဲအခုလို့ကျမတို့လို့နည်းနည်းပဲရှိမှာမဟုတ်အများကြီးရှိရဲ့ဆေးရုံဖြန့်လိုက်တယ်။နင်းမြင့်နဲ့ဆိုင်တဲ့တက်ဆိုင်ရာ specialist နော်အထူးကုရှိရဲ့ဆေးရုံကိုဖြန့်လိုက်ပါတယ်။အဲ့ခါကျတော့ तू ကဘာလဲဆိုတော့ရှိသမျှလူတွေအားလုံးဆေးရုံကြီးမှာပုံမနေတော့ဘူးနော်အကုန်လုံးရက်ွက်ထဲမှာပြီးတန်တလောက်ပြီးဟာတွေပြီးသွားမယ်။မပြီးတဲ့ဟာတွေကမှဆေးရုံတက်မယ်။ဆေးရုံတက်တာတော့ special ရှိရဲ့နေရာမှာတက်ရမှာလား။အဲ့ဒါမျိုးတွေကျမတို့တိုင်းပြည်ရင်းနှီးထက်တီတော့မလုပ်နိုင်သေးဘူး။နောက်တစ်ချိန်တော့လုပ်နိုင်မှာပေါ့နော်။အဲ့ဒါကြောင့်မို့ဒီလောက်ဖြစ်တဲ့ pneumonia တွေကို framework နော်သူ့မှာသူဘာတွေလုပ်ရမလဲဆိုတာသုံးချက်နဲ့ WHO ကစဉ်းစားထားတယ်နော်အဲ့တော့ခုနကတော့ကျွန်မပြောတဲ့ routine immunization ကလေးတွေကိုဘာတွေထိုးမှလဲနော်ဒါ WHO ပေါ့ဒါ WHO ဆိုတော့ World Health Organization ဆိုကမ္ဘာကျန်းမာရေးအဖွဲ့ဆိုထုံးစံနဲ့ကမ္ဘာကျန်းမာရေးဆိုတကမ္ဘာလုံးထိုးနေတယ်ဒါ2017ရဲ့အောက်တိုဘာမှာသူတရားဝင်ထုတ်ပြန်လိုက်ပြီနော်အဲ့ခါမှာသူဘာပါလဲဆိုတော့ BCG ရဲ့ BCG ဆိုတာသိပါတယ်နော်လက်မောင်းမှာထိုးတယ်နော် hepatitis B ဆိုတာအသက်ရောင်အသွားပြီးဖို့ပြောတာပါ polio DTB ဆိုတာအရှိောက်ပါပြောမယ်ဆိုသုံးခုပေးထားတာစုံစုပ်ရဲ့ကြက်ညာရဲ့မိခိုင်ရဲ့သုံးခုပေါင်းကို DTB လို့ခေါ်တယ် hip လို့ခေါ်တယ် hip ဆိုတာအုံနောက်အမေးပါရောင်တဲ့ဆေးပေါ့နော်အခုဗမာပြည်မှာစထိုးနေပြီနော် hip ပြီးရင်သူ့မှာ pneumococcal ဆိုတာဒီအဆုတ်ရောင် pneumonia ကိုဖြစ်စေတဲ့ဖြစ်စေနိုင်တဲ့အကောင်အများကြီးရှိတဲ့အထက်ကအဖြစ်အများဆုံးအဆိုးဆုံး pneumococcal ဆိုတဲ့အကောင်ကိုထိုးတယ်ပြီးရင် rota virus ဆိုတာဝင်းရှောတာကိုကာကွယ်တဲ့ virus နော်အဲ့တော့ virus ကနော်ဝင်းရှောတာကိုလည်းဖြစ်စေတဲ့အကောင်တွေအများကြီးရှိအဲ့ထက်မှာအဖြစ်အများဆုံးဒီ rota အဲ့ rota ကိုထိုးပါတယ်ပြီးရင် measles ဆိုတာဝက်သက်ကိုပြောတာပါ rubella ဆိုတာကြိုက်သူပါအဲ့တော့ကျမတို့တိုင်းပြည်ဒါတစ်ကမ္ဘာလုံးထိုးနေဖို့အတွက်သူ recommendation ပေးလိုက်တယ်တစ်ကမ္ဘာလုံးထိုးပါအဲ့ကျမကျမတို့တိုင်းပြည်မထိုးနိုင်တာ pneumococcal ရဲ့ rota ရဲ့ rubella ရဲ့သုံးခုကြံတယ်ဟုတ်ပြီနော် BCG 2လ4လ6လမှာထိုး2လ4လ6လဆိုပထမဦးဆုံးတော့2လသွားတဲ့အခါမှာလက်မောင်းမှာထိုးတာ BCG B B ရဲ့ DTB ရဲ့ HIP ရဲ့ကိုကျမတို့တိုင်းပြည်မှာ pentavalent လို့ခေါ်တယ်ဟုတ်ပြီနော်၅မျိုးပေါင်းစီထိုးနေတယ် Polio ကျမတို့တိုင်းပြည်ပါဇက်ကနေဆက်ချနေတယ် Pneumococcal မထိုးနိုင်သေးဘူး Rota မပေးနိုင်သေးဘူး Measles ဆိုတဲ့ဝက်သက်ထိုးနေပြီ Rubella မထိုးသေးဘူးဒါကျမတို့မြန်မာပြည်မြန်မာမှာပါထိုးလဲ BCG ထိုးတယ်နော် B ကာကွယ်ဆေးထိုးတယ်သုံးခါထိုးပြီးတယ် diphtheria တဲ့ဆိုတော့ dpd ဆိုတာစုံစိုးကြက်ညာမိခိုင်ပြီးရင် hip လို့သူများတိုင်းပြီးခေါ်တဲ့အုံနောက်ဒါကို pentavalent ၅မျိုးပေါင်းစီတစ်ခါလေးထိုးလိုက်တယ်ဟုတ်ပြီနော်၅မျိုးပေါင်းစီ bcg ထိုးမယ်၅မျိုးပေါင်းစီထိုးမယ် polio ထိုးမယ် measles ထိုးမယ်ခုနကတော့ကနေဘာမတူလဲနော် pneumococcal မပေါ့ rota မပေါ့ rubella မပေါ့ဟုတ်ပြီနော်ဒါပေမဲ့ကျမတို့ရှေ့နေကြရင်ဒီနှစ်ခုပေါင်းလိုက်တော့မယ် rubella လာလိမ့်မယ်ဒီနှစ်ခုမထိုးပေးနိုင်သေးဘူးအဲ့တော့ပတ်စံရှိတဲ့သူတွေကတော့ဒါပေမဲ့ marketing ထဲမှာရှိတယ်ဝယ်ထိုးလို့ရတယ်အဲ့တော့ညမကောက်ကထိုးတယ် router ကပါဇက်ကနေဆက်ချဟုတ်ပြီနော်ဒါကတော့ WHO ကပေးတာဒါပေမဲ့လည်းကျမတို့တိုင်းပြည်ကလည်းမကြခင်တော့ရမှာပါဘယ်ဆို donor တွေကအများကြီးစကားပြောနေတယ်ဆွေးနွေးနေကြတယ်နော်တိတ်တော့စိတ်အားငယ်စရာမလိုပါဘူးနော်အဲ့တော့ဒီကောင်ကအသေးစိတ်တွေသွားပြီနော်စားပြီအဲ့ခါကျတော့ pneumonia ရဲ့အကြောင်းကဒါလောက်ဆိုရင်တော်ပြီအဲ့ခါမှာဒါတွေက pneumonia ဆိုတာဘာလဲဘာတွေလုံနေရလဲဘာကြောင့်ဖြစ်တာလဲကဘာကဘလို့ဒီအစီအစဉ်ရှိလဲအဲ့အရာကြီးပြောတာနော် pneumonia ဒါအကြံပြင်းလေးကိုပြောပြလိုက်တာ pneumonia ကလေးတယောက်အမှန်တကယ်ဆိုတော့ pneumonia ဆိုတာကျမလည်းကျမရဲ့ဒီ power point နေထဲမှာအမှန်ဆိုရင်တော့ပုံမှန်အများကြီးထည့်ရမှာချင်းကလည်းမရှိဘူးအလုပ်ကရှုပ်တဲ့ခါကျတော့အမှန်ဆိုပြကျင်တာတွေတော့အများကြီးပဲဟိုပုံလဲပြကျင်ဒီပုံလဲပြကျင်အဲ့ဒါရှားဘယ်နာကနေဘလို့ဒီရှားမှမသိဖြစ်တဲ့ခါကျတော့ပုံလဲကမယူခဲ့ရအောင်နော်ကျမတို့အမေဒီနားလေတာနမိုးနီယာအသက်ရှူလန်းချောင်းဆိုရင်အဆုတ်ရောင်တာတစ်ခုပဲတည်တယ်နော်အဆုတ်ရောင်တာတစ်ခုပဲဟာဘာဖြစ်ဖြစ်နမိုးနီယာလို့ထင်တာမဟုတ်ဘူးနော်ဘာလို့လဲဆိုတော့ကျမတို့ရဲ့အသက်ရှူလန်းချောင်းကဘယ်ကနေစလဲနှာခေါင်းရှိရယ်နော်နှာခေါင်းကစနှာခေါင်းပြီးပါတော့လဲပါးစပ်ပါးစပ်ပြီးရင်
อากางนี่ก็ยောက်ตัวยออาดีอาดีพี่มาเลจองน่ะเลจองพี่ออกมาโหอัตชูลันจองก็ยောက်ดิอัตชูลันจองเนี่ยชีไอ้อัตชูลันจองเนี่ยมาน้าบาบาเออเจ้ามารู้อ่ะนโมเนียอสุที่ยောက်ตัวอยู่ส่วนดาตลอดเลยโหอ้าวก็ยောက်ตัวดินะอังกฤษโหลส่วนนี่ป้ายคว่ําได้อาบาเนี่ยโลว่าอัตชูลันจองออกมาอปอยันผิดแต่หาเนี่ยโหอ้าวก็เนเนลีแน่ตัวได้ lower respiratory tract โหลก่อนนักคู่ชีอาบาส่วนยูยูหนาซีเนาะหนาเว้ยชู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 ผิดในดานโมเนียล่ะဟုတ်ဘူးเนาะဒါနှာစီးရပဲအဲ့တော့အသက်ရှူလမ်းကြောင်းယောဂါတော့အမှန်ဆိုတော့အသက်ရှူလမ်းကြောင်းယောဂါပဲဒါမဲ့သူဒီစာစကားရဆိုရင်အသက်ရှူလမ်းကြောင်းကိုကျမတို့က respiratory tract လို့ခေါ်တယ်နော် respiratory respiration ဆိုတာအသက်ရှူတာ tract ဆိုလမ်းကြောင်း respiratory tract ပေါ့နော်အပေါ်ယံဖြစ်တာနှာစီးတယ်နားပြည်ယိုတယ်ဒါမှမဟုတ်ရင်အာခေါင်နာတယ်နော်အီးတစ်ခုခုမီးလိုက်တာနဲ့အာခေါင်နာတော့ဒါပဲနော်အာဒီရေရောင်တယ်နော်အဲ့ဟာဒီပါလေအပေါ်ယံဖြစ်တဲ့အသက်ရှူလမ်းကြောင်းနော်ယောဂါပိုးဝင်တဲ့ဟာအပေါ်ရန်ကနေအောက်ဆင်းသွားပြီဆိုရင်လေပြွန်ကြီးတွေရောင်ပြီလေပြွန်အကြီးကြီးတွေရောင်တာလေပြွန်တွေရောင်ပြီးရင်လေပြွန်ကနှစ်ခုခွဲသွားတယ်ဘဲဘက်တစ်ခုရှိမယ်ညာဘက်တစ်ခုရှိမယ်လေပြွန်ပြီးရင်လေပြွန်သေးသေးလေးတွေထပ်ခွဲသွားတယ်နောက်ဆုံးကျမှအဆုတ်ကိုရောက်တယ် lungs လို့ခေါ်တယ်အဆုတ်ကိုရောက်အဆုတ်ကိုရောက်လို့မှအဆုတ်ရောင်ပြီဆိုရင်အဲ့ဒီနမိုနီးယားကြီးဖြစ်တာဟုတ်ပြီနော်အဲ့ဒါလေးလေးကျမနည်းနည်းလေးပြောပြခြင်းတယ်နော်နည်းနည်းလေးဘာဖြစ်လို့လဲဆိုတော့ဒီနေ့ပြောလိုက်တဲ့နမိုနီးယားဆိုဟဲ့ဘယ်မှာဖြစ်နေတာမှလည်းမသိအဲ့လိုဖြစ်မှာဆိုနှာစီးရတဲ့နမိုနီးယားဖြစ်နေတာမဟုတ်ဘူးနော်နာစီးပြီဆိုရင်တော့အသက်ရှူလမ်းကြောင်းမှာတော့ယောဂါဖြစ်နေတယ်ဒါမဲ့သူဒီအပေါ်ရံပဲနော်အပေါ်ရံပဲနာစီးတာကနေဘေးကလေးကတော့နာစီးတာနဲ့ပျောက်သွားပြီဘေးကလေးကတော့ဒီနာစီးတာနဲ့ဟူးအောက်ထိနော်အသက်ရှူလမ်းကြောင်းအဆုံးထိရောက်သွားပြီနမိုနီးယားထိဖြစ်သွားမှလဲဆိုတော့ဘယ်သူမှကျွန်မတို့ခွဲလို့မရအောင်နော်အဲ့ခါကျတော့ community ပေါ့တကယ်လူတွေပေါ့နော်ဟိုတိဖို့အတွက်ပညာပေးရတယ်နော်ပြီးရင်ဆရာမတွေရဲ့ယူယူဆရာမထမိန်နီးနော်ဝင်းဆွဲဆရာမတွေဆိုဒါကျမတို့ကဘာပဲတင်ပေးထားရလဲဆိုတော့ဘယ်လိုကလေးမျိုးဆိုခင်ဗျားတို့ကုနော်ဘယ်လိုကလေးမျိုးဆိုလို့ရှိရင်အသက်အန္တရာယ်ရှိတယ်အဲ့တော့ကျမတို့ကတင်ပေးထားလိုက်ရတယ်ယူယူသူတို့ဆက်လက်ထဲမှာပါလဲဆိုတော့ Septrin လို့ခေါ်တဲ့ Sulfur C ရဲ့ Amoxicillin C ရဲ့ဒါတွေပဲထည့်ထားပြီးရယ်ယူနာစီချောင်းဆိုဘာမီတောင်တိုက်မယ် Amoxicillin တိုက်မယ် Paracetamol လေးတိုက်မယ်ဟုတ်ပြီအဲ့ဒါနဲ့မတက်တော့ဘယ်လိုကလေးမျိုးဆိုရင်ဆေးရုံပို့ရမလဲ Referral အင်္ဂလိပ်လိုဆို Refer လုပ်တယ်ဘလူးကလေးမျိုးဆိုရင်ကျမတို့ဆေးရုံကြီးလာတဲ့နယ်လေ specialist နဲ့ပြရမှာလေသူတို့တခါတင်ပေးထားလိုက်ရ danger sign ဆိုအသက်အန္တရာယ်လက္ခဏာရှိရဲ့ဟာမျိုးတင်ပေးရတယ်ကလေးကနှုတ်မဆို့တော့မင်းနဲ့နှုတ်မဆို့ဘူးဆိုတော့ကလေးတယောက်တည်းတော့ရေးကြီးဆုံးပဲနော်နှုတ်ဆို့ကလေးစကားမပြောတတ်တဲ့ကလေးအတွက်နှုတ်မဆို့တော့ပါဘူးလို့အမေတယောက်ပြောတဲ့စကားတော့ဘယ်မှအရေးမကြီးဘူးနော်နှုတ်မဆို့တော့ဘူးနှစ်မင်းနဲ့သုံးစားထားတဲ့အကုန်ပြန်အမ်းတယ်နော်လေးတက်တယ်တက်ပြီဆိုရင်ကျမတို့ကြောက်တယ်အဖျားဘလောက်တိုက်တိုက်မကြောက်ပါရာတိုက်ဆိုပါရာစီမောတိုက်လိုက်တယ်နင်းနေတော့ကြာမကြောက်ဆရာမကြီးဘာတိုက်တိုက်နော်နော်မီးလိုပူနေရပဲနော်ပြီးရခါကျရင်6အသက်ရှူတာမြန်တယ်အသက်ရှူတာမြန်လာတယ်ဆိုတာလေကလေးတွေလေအခုကလေးသေးသေးလေးတွေလေအိမ်ပြန်ရင်ဘတ်ကလေးကိုအင်ဂျီလေးကိုလှမ်းကြည့်လိုက်နော်အသက်ရှူတာမြန်ကိုမြန်လာတာမြန်လာပြီဆိုရင်အရန်တိတာနော်ကြည့်ဘူးတဲ့သူတွေအမိတွေကတိတယ်နော်အသက်ရှူတာမြန်လာပြီးရင်ဘတ်ကလည်းခြိုက်ဝင်တယ်ရင်ဘတ်ခြိုက်နေကလေးတယောက်ပုံမှန်ရှူနေရင်ဘတ်ဆိုတာခြိုက်စရာအကြောင်းမရှိဘူးဘယ်နေရာခြိုက်တာကိုပြောလဲအယိုးလေဒီရင်ဘတ်အယိုးဟုတ်တယ်နော်ရင်ညွန့်ယိုးနံယိုးတွေရဲ့အောက်ဘိုက်နဲ့နံယိုးအစကြမှာဟာခြိုက်နေတာအဲ့ဒါဆိုရင်အသက်အန္တရာယ်ရှိတယ်ကျွန်မတို့အဲ့လိုသိရတယ်တောင် danger sign warning sign လို့ခေါ်တယ် warning sign မရှိရင်တောင်ကျွန်မတို့ refer လုပ်ဆရာမလို့နော်အမေလေးအကုန်လုံးသိရနော်နှာစီးလိုက်ပါမီတောင်လေး40တိစိတ်50တိစိတ်တက်ရမှာရဲ့ amoxicillin တက်ရမှာလေတော့ဘဲကလေးမေမဆိုသိရနော်ကလေးမေဖြစ်လာကြတဲ့အသိပြီးသားပဲအဲ့ဒါလားမျိုးတွေသိရဒါပေမဲ့ခုနကတော့လို့ danger sign ကျွန်မတို့နော်ကလေးဆရာဝင်နေရလေပဲဒီလို public health ကို open discussion ကျမတို့မပြောနိုင်ဘူးเนาะအမှန်တကယ်ဆိုတော့ပြောရမှာပေါ့เนาะနေ့တူကကျမတို့မှာမနေ့၈လ၈နိုင်လောက်ကတည်းကဖို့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 နဲ့သွားဝတ်ထဲမှာเนาะဆေးရုံကြီးမှာဘာဒီမှမသိနဲ့ရှုပ်ချက်ခတ်နေတဲ့အခါမှာကျမတို့ကအင်မတန်အားနေပါတယ် community ဒီလိုမျိုးပြောပြပေးဖို့တည်းကျမတို့ရမ်းအားနေပါတယ်เนาะအဲ့ခါကျတော့အမေတွေကဟိုလေရောကောတော်ကောပဲသိတယ်ဘာဒီကိုကျမတို့ကြည့်ပြီးဘာဒီဆိုရင်ကျမတို့ဆရာဝင်ကိုသွားပြရမှာလေမသိဘူးเนาะမသိဘူးအဲ့ခါကျတော့အသက်ရှူမြန်နေတာဆိုတာလည်းတခါမှတင်မထားပြီးမိဘူးနော်ပြီးတော့ကျမတို့တိုင်းပြည်ကဘယ်မှာ well plan ဆိုတာမရှိဘူးသူများတိုင်းပြည်ကအိမ်ထောင်ပြုတော့မယ်ကလေးမွေးတော့မယ်ဆိုရင်ကုန်တင်ရပါတယ်ဟမ်ကလေးတယောက်မွေးတော့မယ်အိမ်ထောင်ပြုတော့မယ်ဆိုရင်လည်းသူတို့ကအိမ်ထောင်ပြုတော့မယ်လို့ပြောလိုက်တာနဲ့ကလေးကချက်ချင်းယူမှာလားမယူသေးတာလားအဲ့ဒါကိုပါတခါလေးဖြေရချက်ချင်းယူတော့မယ်ဆိုတာနဲ့တင်ပေးပြီဘိုက်စာကြည့်ပြီးကိုရင်ရှိပါပြီဆိုကြတယ်တင်ရတယ်ယောက်ျားကိုလည်းတင်တန်းပေးတယ်မိန်းမကိုလည်းတင်တန်းပေးတယ်အိမ်မှာဘယ်သူကြည့်မှာတော့အဖွားကြည့်မယ်အဖွားတက်အတော်ရှိရယ်နော်အတော်တက်အကုန်တက်အဲ့ခါကျမှဗိုက်ကြီးလာရင်မိမကဘလို့ပြောင်းလာမှာနော်အမေကဘလို့စိတ်အားငယ်တတ်တယ်အိမ်သားတွေကဘလို့လေးဂရုစိုက်ရမယ်အစားအသောက်ကဘလို့ကြွေးပါအကုန်တင်ရတယ်ခလေးမွေးရောမယ်ခလေးကမွေးမွေးချင်းဆိုဘလို့နော်
အိတ်တာဘလူဖြားလာတတ်တယ်ဝါလာတတ်တယ်နိုးကဘလူဆိုင်းအောင်ဆိုးရမယ်အနှစ်ကဘလူထုံးအကုန်သိရတယ်ကျွန်တော်တို့တိုင်းပြည်မှာသူတို့တွေက well plan လို့ခေါ်တယ်ကျွန်တော်တို့တိုင်းပြည်မှာတော့ well plan ဆိုတာလုံးဝမရှိဘူးနော်ကျွန်တော်တို့အဲ့လောက်မလုပ်ပေးနိုင်သေးဘူးတချင်ချင်းကျရင်တော့ well plan ဆိုတာရှိလာလိမ့်မယ်နော်ပြီးရင်သူတို့ကဘာလဲဆိုတော့မယူခင်မှာပို့ပြီးတော့မှနားလေတဲ့သူဆိုသူစစ်တယ်သူစစ်တာဘာလဲဆိုတော့ကျွန်တော်တို့တိုင်းပြည်လို့ BASC ရေစစ်လိုက်တာနဲ့မပြီးဘူးသူတို့တိုင်းပြည်ကဘာလဲဆိုတော့မှကျမတို့တိုင်းပြည်မှာဆိုရင် down ကလေးတွေတွေ့ဖူးရယ်နော် down ဆိုတာသူများနဲ့တိတ်မတူတဲ့ကလေးပေါ့နော်အရန်ရှိရယ်တချို့တွေဆိုရင်မျိုးရိုးဗီဇရှိရယ်မျိုးရိုးဗီဇပါနိုင်တဲ့ယောဂါရှိရယ်ကိုယူမဲ့မျိုးသားဘက်ကမျိုးသမီးဘက်ကရှိရယ်အဲ့ဆိုစစ်ပေးရတယ်သူတို့နှစ်ယောက်ယူရင်ကောကလေးကလေးမွေးတော့ဘလောက်ရခိုင်တော့ရှိမှာလဲမင်းတို့နှစ်ယောက်ယူရင်ကတော့ဒီလိုကလေးမျိုးတရားရခိုင်တော့မွေးကိုမွေးမယ်ဆိုရင်မယူရင်မယူယူမယ်ဆိုရင်လည်းကလေးမွေးခိုင်းတော့မွေးလိုက်တယ်တတိရှိပြီးပိုက်ကြီးလာတယ် genetics အကုန်စစ်တယ်စစ်ပြီးရင်သူတို့ရဲ့ဘာလုပ်လဲဆိုတော့သူကတော့ဖះကိုယုံတော့ယုံတယ်သူတို့လှုပ်ချင်တာလှုပ်တယ် terminate လှုပ်လိုက်တယ်ကလေးကို abortion လှုပ်လိုက်တယ်ဘာဖြစ်လို့လဲဆိုတော့မွေးပြီးထားရင်အဖေနဲ့မိကတသက်လုံးဒုက္ခရောက်လို့တဲ့သူတို့က pregnancy တခုသူတို့တခုအလုပ်တခုလှုပ်တော့မယ်ဆိုရင် well plan ပေါ့နော်ကောင်းကောင်းမွန်မွန်သူ season ထားတယ်အဲ့ဒါကြောင့်သူတို့နဲ့ကျမတို့နဲ့ဘာကွာလဲသူတို့ရဲ့ immediate develop ဖြစ်တယ်အရန်ကိုတိုးတက်တယ်နော်ကျမတို့ကတော့ခံစားရတယ်အများကြီးပေါ့ဒါပေမဲ့ကောင်းကျိုးဆိုးကျိုးတွေလည်းရှိပါတယ်နော်စစ်နိုင်လို့ကောင်းတာတွေလည်းရှိလို့ကျမတို့လည်းတိတ်အားငယ်စရာတော့မလိုပါဘူးဘာလို့ဆိုကျမတို့တိုင်းပြည်အားလုံးဟာဖြစ်လာတဲ့များအားလုံးဟာဖခင်ရဲ့အလိုတော်ပါပြီလို့ကျမတို့ကဝန်ခံတတ်တဲ့လူမျိုးတွေမို့လို့ပါနော်အကုန်လုံးကဖခင်နဲ့တရားနဲ့နေတယ်ဘာမဆိုအသေးရဲ့ကံကျိုးဆိုင်မယ်ဟုတ်ပြီနော်ဘသူ့ကိုမှတိတ်ပြီးတော့မှ blame ဆိုတော့နော်မင်းကြောင့်ဖြစ်တာပါလို့လည်းတိတ်မပြောတတ်တဲ့လူမျိုးတွေဆိုတော့လေကိုတိုင်းပြည်နဲ့ကိုချီနေနေနဲ့အဆင်ပြေတယ်နော်သူတို့တိုင်းပြည်ဆိုရင်မရအောင်တခုခုဖြစ်ရင်နေမဲငဆပြောရတာပဲရှားဝင်းနေဆိုနေဘာအောင်လဲကျမတို့ဘာဖြစ်လို့မရှင်းပြရလဲဒါကိုကျမတို့ဘာဖြစ်လို့အစကတည်းကမပြောတာလဲအင်မတန်မှချက်ချက်လက်ချက်ပြောပြီးတရားဆွဲတဲ့လူမျိုးပါသူတို့နော်အဲကြောင့်လေသူတို့လူမျိုးနဲ့ကိုက်အောင်သူတို့လုပ်တယ်ကျမတို့ကလည်းကျမတို့လူမျိုးတိုင်းပဲနော်ယောဂါတခုခုဖြစ်လာရင်ကျမတို့ကဘုရားရှိခိုးတယ်ဟုတ်တယ်နော်ကောင်းမှုကုသိုလ်လုပ်တယ်လုပ်ဆရာရှိရလုပ်ပြီးအေးအေးတက်တက်တာနဲ့သွားလိုက်ကြတဲ့သူတွေကြီးပဲနော်ဘသူ့ကိုမှတော့ကျမတို့အပြစ်ပြောမနေတဲ့လူစားမျိုးပေါ့နော်အဲ့တော့လေကျမတို့အဆင်ပြေတယ်နော်ဟိုတိတ်မရှိနေကျမတို့လူမျိုးတွေကတိတ်စိတ်မြင့်တယ်ပေါ့နော်လက်ပြန်ထမင်းစားစရာရှိရင်ပြီးရပါပဲနော်အဲ့တော့တကယ်ဆရာကြီးတွေကကျမတို့စာတင်ပေးတဲ့ဆရာကြီးတွေကဘာပြောလဲဆိုတော့ West is West and East is East West ဆိုတာနောက်ပဲနော်ကျမတို့ကအရှိတ်ဘက်တိုင်းပြီလေနော်ကမ္ဘာရဲ့အရှိတ်ဘက်ချမ East West အနောက်တိုင်းဆိုတာအနောက်တိုင်းပဲ East ဆိုတာအရှိတ်ကတော့အရှိတ်ပဲတဲ့အရှိတ်နဲ့နောက်ကိုဘယ်တော့မှနှိုင်းမရှင်းပါနဲ့ compare not compare with east and west ဟမ်ဆိုအရှိတိုင်းเนี่ยပြောပြောနေတယ်ဟုတ်တယ်နော်ပြောပြောနေတယ်တော်ပြီစားစရာတောက်စားရှင်တော်ပြီပေါ့ဘာလို့မာတော့เนาะအဲ့တော့ကျမတို့ကနေကျမတို့အဆင်ပြေတယ်เนาะဘယ်သူမှလည်းတိတ်ပြီးကျမတို့ blame လုပ်ပါအောင်เนาะဘယ်သူမှအဲ့တော့ခုနကတော့လို့ပေါ့ဟဲဒီကောက်ွယ်စည်းကတော့မထိုးရလို့ဘယ်သူမှ blame လုပ်ဟုတ်တယ်เนาะဘာဖြစ်လို့လဲဆိုတော့ကျမတို့ကလေးတွေအမိတွေအကုန်တိပါတယ်เนาะအကုန်လုံးဒီလိုပဲနှာစီးချောင်းဆိုးရင်းနေပဲကြီးမသွားကြအောင်လားချီးသွားတာပဲเนาะ it's seven เนาะ it's seven အချိန်တန်တော့လေကြီးရပဲကံမကောင်းတဲ့ကလေးတွေကတော့လေစုံသွားတာပေါ့နော်ဒါပေမဲ့လေစုံသွားတဲ့ကလေးတွေရှိသလိုပဲဒီလိုပဲရှင်သွားတဲ့ကလေးတွေလည်းအများကြီးပါနော်ခုနကတော့ပြောလို့ပေါ့ East is East and West is West သူစီမှာကလေးကနေတာကိုနော်တိတ်မှမဝေးတာကျမတို့ကဘာဖြစ်လဲကလေးကအများကြီးမွေးထားတာလေနော်တိတ်တော့ပူစရာမလိုပါဘူးနော်တိတ်ပူစရာမလိုပါဘူးနော်ဒါကတော့ကျမရည်စရာပြောတာပါနော်ခုကျမတို့မင်းစနာဆေးရုံကြီးကလေတိတ်ကိုလှုပ်ရှုပ်ပါတယ်နော်အရန်လှုပ်ရှုပ်တယ်အရင်တော့ကလည်းမတူတော့ဘူးကျမငယ်တော့လက်ထောက်ဆရာဝင်ယူယူဆရာဝင်ဘွားမှာလည်းဒီစေးရုံလုတ်တာပဲ။ဒါနဲ့အဲ့ဒီချိန်တော့ဒါကကဒင်300ဆန်စေးရုံကြီးပါ။နေရာနည်းနည်းကြော်ကြော်ပဲရှိရလူနာအမြင်တမ်း flat ဆိုရဲမြေရှန်နေတာဘယ်တော့မှမရှိဘူး။ကဒင်လူနေရာဆိုလည်းဘယ်တော့မှမရှိဘူး။အခုကကဒင်လူနေတယ်လူနေရတဝက်နဲ့တဝက်။ဘာဖြစ်လို့လဲဆိုတော့မလောက်တော့ဘူး။နော်။ခွဲစိတ်ဆောင်ကလည်းမလောက်ဘူး။အောက်ကဖြားလာဆောင်ကလည်းမလောက်ဘူး။နော်။ဟိုကလေးမွေးတဲ့အဆောင်ကတော့စိုးဝဲရတော့မရှိဘူး။အခုကဘလို့ဖြစ်နေလဲဆိုတော့နိုင်ငံတော်ကလည်း budget တွေအများကြီးချတယ်စီကိုတတ်နိုင်ဆုံးပေးမယ်နော်တတ်နိုင်ဆုံးစူးစမ်းပြီးသူအလကားရအောင်သူလုပ်နေတယ်အရန်ကိုစူးစမ်းနေပါတယ်အရန်အထက်ဆိုင်အဲ့ဒီချိန်မှာဆရာကြီးဝန်ကြီးကဘာပြောသွားလဲလားတော့ခလီမွေးနှုံးနေရအရန်တက်နေတယ်တဲ့ဘာလို့ဆိုတော့အလကားရလို့လားမသိဘူးလေနော်အတက်တရောဖြစ်နေလေဆိုတော့ဟာဟုတ်တယ်ဗျနော်ဘလို့လဲတော့ကျမမသိဘူးပေါ့နော်အာကွာနော်ဆရာလို့လေဟိုဘက်ကမွေးပေါ့နော်ဟိုဘက်ကမွေးကျမတို့ခလီဆောင်တွေကကြောင့်မွေးပြီးသမျှအလုံးကိုကြည့်ရမနေ့တိုင်းမနေ့တိုင်းကျမတို့ baby show clip လို့ခေါ်တာနော်စီအိုမှာလူနာဆောင်ပူးတဲ့သူကတိမာပါနော်အဲ့ကြောင့်
ငွေသမျှကလေးတို့ကျမတို့အကုန်ကြည့်ပြရတယ်ဖြားနေလားဝါနေလားပေါ့နော်အမင်းတို့စိုးရဲ့လားကလေးကဘာဖြစ်နေလဲအကုန်ကြည့်ပြဟာတခါတလေများလေကြည့်လိုက်ရတာလေနော်အထူးသဖြင့်ဆောင်းတွင်းပေါ့ဒီဇင်ဘာနဲ့ဇန်နဝါရီပေါ့အဲ့ဒီချိန်ဆိုလို့ရှင်လေကလေးမွေးထားရများရောက်40လောက်ရှိတယ်ဟာကြည့်ရဗျာခေါင်းညောင်းပြောရတယ်ပါဇက်ညောင်းကြည့်ရလဲဇက်တင်ညောင်းမျက်စိညောင်းဟာဗျာမွေးချက်မမပေါ့မရေဒီချိန်ကရတယ်မင်္ဂလာဆောင်ပြီးရင်လည်းဒီချိန်ကရတယ်ကလေးမွေးရဲ့ချိန်ပဲတဲ့ဟာအဲ့လိုမျိုးပေါ့နော်ပြောချင်တာ immediate work look အရန်ကြီးကိုများလာတဲ့ချိန်မှာအခုဆေးရုံကြီးကမလောက်တော့အဲ့ကကြောက်အောက်က medical ward ကြီးနော်အောက်ကဖျားနာဆောင်ကြီးကလည်းစက်နေပဲတရားကြောနေသူတို့တရားကြောနေခရင်ကမလောက်ဘူးအပေါ်ကခွဲစိတ်ဆောင်ကြီးကလည်းလေစက်တာစက်တာပြီးတော့မှအခုကအဆိုင်ကလည်းအရန်များတယ် accident ကလည်းအရန်များဟာများလိုက်တာจันนี่ล่ะคลีมุ้ยซองอ่ะแล้วไม่หลอกปูตะคราวนี้ย้ายมาได้จริงๆสู้กระดิ่งเนี่ยไม่ท้าได้มึงขုံลีดิเสร็จปีท้าได้สินป่ะเนาะแล้วตะเจนเนี่ยเราจมรซี้ยงจีดิดีแท้จีลงมาป่ะเนาะดีแท้จีลงมาเดี๋ยวเจนน่ะคลีซองอ่ะอะคู่เฉิงเนาะเนเน่ฉ่องเลยลูกเปียวไม่เปียวเยอะบ่รู้สึกอะคู่ฉ่องเลยลูกเปียวนี่เนาะอะคู่ตาจัดนี่แหละเออแต่มันเปียวเยอะเนาะพี่เอามาต้วยลุนตุกุ้ยเฉิงสู้กระดิ่งไม่หลอกปูกระดิ่งไม่หลอกปูเนาะตะคราวนี้ลูน่าวินลาไม่เสร็จแท้ๆลูน่าท้าจ๋าไม่ရှိတော့ไอ้กระจายขုံลีดิเนี่ยเสร็จปีท้าได้เนาะလူကြီးတွေအကုန်များလာတယ်ပြီးတော့ကျမတို့နည်းနည်းလေးစစ်ရှောင်တွေများလာတဲ့အချိန်မှာဟာနော်ကျမတို့တိုင်းပြည်အဲကျမတို့ရဲ့မြို့ကြီးကအရန်ကြီးကိုများလာတာပေါ့နော်အဲ့လိုမျိုးတွေရှိပါအဲ့ခါမှာကျမတို့ကဒီလို community ဆိုတဲ့အပြင်ထွက်ပြီးစကားပြောဖို့ဆိုတာကျမတို့မှာချင်းကုန်မရှိဘူးနော်ဖတ်တိဖတ်တိနဲ့ဈေးရုံမှာပဲပြည်လွှာရင်းနဲ့ပဲဒီလိုပဲမနေ့မိုးလင်းလာလိုက်ညမိုးချုပ်သွားပြန်ပြီပေါ့နော်အဲ့လိုနဲ့ပဲကုန်သွားတာပေါ့နော်အဲ့ခါကျတော့ဒီလိုလေးဟောပြောခွင့်ရအောင်လေကျေးဇူးတင်တယ်ပြီးလို့ရှင်ဟိုလေစာလေးဖတ်ပါလို့တိုက်တွန်းပေးခြင်းနဲ့အခုဒီမှာဆိုရင်ခရီးအမေလက်တက်တရားမပါဘူးနော်ကျမပြောချင်တာအမှန်တကယ်ဆိုရင်ကျမတို့ဖျားเจ้าမှာဆိုလည်းဒီတိုင်းပဲ health education ပြောပြပါကျမရေဟောပြောပြပါအကုန်ကလေးမွေးပြီးကလေးကြီးပြီးမြေးတွေရှိနေတဲ့အဖွားကြီးတွေပဲလာနာထောင်ပြီးတကယ်တမ်းသူတို့ရဲ့အုံနောက်ထဲမှာထည့်ရမယ်သူတို့တောင်းမှမလာအဲ့ဒါဘာမှမသိပြောချင်တာကတော့ကျမတို့ကတော့အေးတေးသေးလေးတွေပဲလက်တက်တွေပဲပြောချင်တာလက်တက်လေးတွေပဲပြောချင်တာဒါတွေကအကုန် experience ပြီ well experience เนาะဒါလေးလောက်ဆိုပါရာစီသမောတိုက်လိုက်ဒါဆိုဘလို့အာအကုန်တက်နေပြီဒါအကုန်တက်နေပြီဒါသူတွေကပဲလာနားထောင်ပြီကျမတို့ဖျားချောင်းဆိုလဲဒီလိုပဲနားမထောင်တဲ့သူတွေအဲ့အဲ့တကယ်လူနေတဲ့သူကနားထောင်လားဟမ်မလာဘူးအခုမှမင်္ဂလာဆောင်တဲ့သူတွေလာเนาะဟင်းသူတို့နဲ့မဆိုင်သေးဘူးဟာကလေးကလည်းမုတ်ဖုတ်ကနေဆိုပြီးမွေးလာတော့အဲ့ကြောင့်ဟိုဝါလည်းမလုတ်တတ်ဒီဟာလည်းမလုတ်တတ်ဟုတ်ပြီနော်မင်းလေးကြုံမမေးထားဘူးမင်းကောင်မှလည်းမသိဘူးအဲ့လိုမျိုးပေါ့နော်ကျမပြောလို့ပေါ့ west ကတော့ well plan ကျမတို့ well plan မဟုတ်ဘူးဆိုတာနော်ကျမတို့ဘာမှ well plan မဟုတ်ဘူးနော်အချိန်တန်လို့မွေးလို့မွေးလာရင်လည်းကိစ္စမရှိဘူးနော်ဘာဖြစ်ဖြစ်ပြာအဲ့လိုဟာမျိုးတွေထားတာပေါ့နော်အဲ့ဟာမျိုးတွေပါမတူတဲ့အကြောင်းရင်းပေါ့နော် west နဲ့ east နဲ့မတူဒါမှမဟုတ်ကျမတင်တာတော့အရင်ကြီး neglect လုပ်တယ်ဥပိ္ပခါပြူတာတော့မကောင်းပါဘူးနော်ဘာဖြစ်လို့ဆိုအခုအချိန်မှဆိုမီးစရာတွေလည်းအများကြီးရှိလာပြီနော်သူကတော့နည်းနည်းလေးမွေးတော့နည်းနည်းလေးမွေးလာတဲ့ကလေးကိုအရန်ကြီးယူဆိုင်တယ်။ကျမတို့ကတော့ကလေးပေါ်တယ်ဆိုတော့လည်းနော်အင်းပေါ်လေးအဲ့လိုမြေမြားသဘောထားရမလားမသိဘူးအဲ့လိုလေးဖြစ်နေနော်။သူတို့တိုင်းပြည်မှာတော့ကလေးတရားကိုအရန်ကိုပဲ protection ပေါ့နော်ကလေးတရားကိုအရန်ကိုအကာအကွယ်ပေးရပါတယ်နော်ကြားဘူးကြမှာပေါ့ခုကလေးကိုတောင်ကိုရိုက်လို့မရဘူးနော်ကလေးကိုရိုက်လို့မရဘူးနော် American ရော England ရောရိုက်ပြီးကလေးငိုတန်ကြရနဲ့ဘာအောင်ရိုက်ပြီးနော်မိမရိုက်နေတာပဲအမှန်ဆိုကလေးဆိုးနေလို့ရိုက်တာနော်ရိုက်တယ်ဒါပေမဲ့ကလေးငိုနေပြီဆိုအိမ်ဘေးအင်ကဖုန်း911ကိုဖုန်းဆက်လိုက်တယ်ရဲကိုဖုန်းဆက်ရဲကလာဘာဖြစ်လို့ရိုက်တာလဲနော်ဘာဖြစ်လို့ရိုက်တာလဲအဲ့အချိန်မှာမြအရှိုးရထင်နေတော့သွားပြီအဲ့ကလေးကိုတင်းပလိုက်တာတင်းပလိုက်တယ်တင်းပြီးမိဘနဲ့အတူမထားဘူးပြီးသူက under care လို့ခေါ်တယ်သူတို့စောင့်ကြည့်နေတဲ့နေရာမှာထားတာပြီးမိဘကိုတစ်ချိန်လုံးစောင့်ကြည့်ရဒီမိဘကပုံမှန်လားအရက်မူးနေရလားစိတ်ကောမှန်ရလားဟာအဲ့လိုမျိုးတွေကြည့်ရဗျပြီးမှကလေးကိုပြန်ပေးရအဲ့ကြောင့်ဗမာပြည်နေနဲ့သူတို့စီကလူတွေကမသိဘူးဗမာပြည်ကလူတွေကယူမတတ်ပဲလေအခုနိုင်ငံခြားမှာဆိုတချို့တွေရှိတယ်နော်ကလေးသိန်းတော့ယူမတတ်ပဲအဲ့တော့သူတို့ရဲ့ loss တွေဘာဖြစ်လို့လဲဆိုတော့သူကခလီဆိုတာအရန်တံပိုးထားတာအရန်ဦးစားပေးပါတယ်ခလီဆိုရင်အရန်ကိုဦးစားပေးတယ်ခလီတယောက်တည်သွားဖို့မပြောနဲ့ခလီတယောက်ဒုက္ခရောက်နေပြီဆိုတော့ဘာလုပ်ပေးရမလဲနော်တက်တာနေရင်ဘာလုပ်ပေးရမလဲငွေရပါချို့တဲ့ရင်ငွေရပါချို့တဲ့နေတာကိုဘာကဘယ်လိုကူညီပေးရမှာလဲသူကအဲ့လိုလေးသားခလီတယောက်ဦးမှာ CP ဆိုတာကြားဘူးရတော့ down ဆိုကြားဘူးလေပုံမှန်မဟုတ်ဘူးပုံမှန်မဟုတ်ဘူးခလီမွေးလာရင်အမေမပြောဘူးဆိုတာသူကသိအဲ့ဒါဘာလုပ်ပေးထားလဲဒေါင်းနေမွေးထားတဲ့အမေတွေတတ်တတ်ဆုံးပြီးမိဘတွေတတ်တတ်ဒေါင်းနေလုပ်တဲ့ပျော်ပွဲရှင်ပွဲတတ်တတ်ဒေါင်းမိဘတွေတတ်တတ်ပြောတယ်ပြီးတော့အဲ့ဒီအမေကတနေ့လုံးကလေးကိုကြည့်ရတယ်နော်တလ vacation တနေ့မှာတလပြီးရယ်တလအမေကြိုက်တဲ့အတိုင်းပြီးရှောက်လဲအဲ့ချိန်မှာဘာလုပ်ထားလဲကလေးကိုစီးရုံကထိန်းပေးထားတာသူကစီးရုံမှာ calendar လေးတွေရှိတယ်မှတ်ထားပြီးရယ်အာဂျွန်ဆိုရင်ထားပါတော့ဂျွန်ဆိုရင်အေးရဲ့အမေဇူလိုင်ဆိုဘသူသူက date တွေရှိတယ်ဆရာမတွေစီးရုံကထိန်းပေးထားအဲ့တော့တနစ်မှာ
တလ vacation ပြီးတယ်အဲ့ချိန်မှာအမေရှောက်တယ်ဘာလို့သူခဏတနေ့လုံးကလေးကိုကြည့်ရတယ်ဆင်းရဲတယ်သူတိုင်းပြအဲ့လောက်လုပ်ပြီးမကောင်းတဲ့ကလေးကိုတောင်အဲ့လောက်လုပ်ပြီးကောင်းတဲ့ကလေးတော့စုပွေးရတော့မရှိဘူးနော်သူတို့စီမှာလောကလေးနဲ့ပတ်သက်တဲ့လောတွေအများကြီးပဲဒီလိုမွေးတဲ့အချိန်လဲဒီလိုပဲကျမတို့တိုင်းပြကြည့်လေအော်ဆင်းရဲတဲ့တိုင်းပြကြည့်တီးဆုံးနာရဲ့တဝက်ကပါလဲနီယိုနိတ်မွေးစမှာတည်သွားတာမွေးပြီးပြီးချင်းမှာတည်သွားပြီးပြီးတလားမရောက်တဲ့အချိန်မှာ90ရာခိုင်နှုန်းကတည်ပြီးသားဖြစ်နေပြီသူတို့စီမှာအဲ့လိုနီယိုနိတ်တက်တည်ဒါကျမတို့ရဲ့ Asia countries တွေဟိုချမ်းသာနေတဲ့တိုင်းပြတွေမှာအဲ့လိုမသေးဘူးနော်မသေးဘူးသူကအရန်ကိုကောင်းအောင်လှထားပြီးခလေးတယောက်မွေးလာပြီဆိုရင်ဘယ်လို warmly welcome တော့ရမှာလဲဘယ်လိုကောင်းအောင်လုပ်ပေးမှာလဲခလေးတယောက်ကြည့်ဖို့တဲ့ဘာလုပ်ပေးရမှာလဲခုနကတော့ကျွန်မပထမအဦးဆုံးပြောတဲ့ exclusive breastfeeding အမေတို့တမျိုးတည်းတိုက်ပါ6လမဖြစ်နိုင်ဘူးကျွန်မတို့တိုင်းပြည်မှာအကုန်လုပ်လို့ရတယ်ဘာဖြစ်လို့မဖြစ်နိုင်လဲအမေတို့ရဲ့လုပ်တဲ့ခွင့်က3လပဲရတာတစ်လခွဲပဲသူတို့စီမှာချမ်းသာတဲ့တိုင်းပြည်တွေက6လထိပြီးခွင့်6လမွေးပြီးထိ6လအဲ့တော့ exclusive breastfeeding 6 months တော့မဖြစ်နိုင်ဘူးလားဖြစ်နိုင်တာပေါ့တိတ်ဖြစ်နိုင်တာပေါ့ကျွန်မတို့တိုင်းပြည်မှာမဖြစ်နိုင်ဘူးတိတ်ချမ်းသာတဲ့ Norway ဆိုတနစ်ကလေးတနစ်မှအလုပ်ပြန်စမ်းမယ်ဟာပြောတာပေါ့ပြပြရှင်ရှင်မဲမီပြီးရင်ကလေးမွေးရစီ FOC ကလေးကြည့်ရတဲ့အားလုံး FOC ပတ်စံပေးစရာမလိုတနေ့ခွင့်ယူထားတယ်အမေလာခအချိန်တိုင်းတွားထုတ်အောင်ဒီကြားထဲမှာအဖေကခွင့်တလာလားမသိရတယ်ပတာနာတီလီးဖ်ဆိုကျွန်တော်အမျိုးသမီးကလေးမွေးနေလို့ကျွန်တော်ခွင့်တလာယူမယ်ရတယ်လာစားတစည်းမှဖြစ်ဘူးနော်အဲ့တော့အဲ့လိုဖြစ်နိုင်တယ်ကလေးကြည့်လာရင်ကြောင်းတက်ရင်ကျွန်တော်တိုင်းပြည်ဒီမှာများမိဘတွေကြောင်းတစ်ကြောင်းကိုပို့လိုက်ရဖို့အတွက်ရင်တထိတ်ထိတ်နေနဲ့စိုက်ကားနဲ့စပို့ရင်ဘာဖြစ်မှာလို့တုံးပေးနေဆိုပါပုံသူတို့စီမှာ school bus ရှိ school bus ဆိုတာဗာလေအမေရိကန်မှာဆိုကားအဝါရောင်နေတဲ့ school bus ဆိုတာကားအဝါရောင်တုတ်ထားတဲ့ကားအားလုံးဟာចောင်းသားကလေးတွေစီးတဲ့ကလေးတွေစီးတဲ့ကား school bus ကိုမြင်လိုက်ပြီဆိုတာနဲ့အကုန်အရှိန်လျှော့ရတယ်လေးပဲလေးတန်းစလုံးကြော်မတက်ရဘူးအကုန်အရှိန်လျှော့ရတယ်သူကရက်တော့မယ်လို့ signal ပြတယ်ရက်ပြီးចောင်းသားအားလုံးထွက်ရထွက်ပြီးကုန်ပြီဆိုမှအဲ့ကားစပြီးပြီးပြီဆိုမှဂျန်နဲ့နောက်ကားတွေတက်ရအဲ့လိုမလိုက်နာတဲ့ကလေးတွေလုံးလိုက်နိုင်ဒေါ်လာ5000တင်တယ် fine တက်တယ်ဒဏ်တက်တယ်ဒါမဲ့တရောက်မှအဲ့လိုမဆောင်ဘူးတဲ့ပြောကျင်တဲ့အတိပ္ပယ်ကကလေးကိုလီစားလို့သူတို့တိုင်းပြည်မှာကလေးကိုရာဦးစားပြီးအရန်ကိုဦးစားပြီးနော်ဘာဖြစ်လို့ဆိုဒီကလေးတွေကောင်းပါတဲ့နောက်တစ်ချိန်မှာတိုင်းပြည်ကဒါမျိုးဖြစ်လာမှာမဟုတ်လို့ physical growth ကိုခန္ဓာကြီးသွားတာပြင်ကျမတို့ရဲ့ emotional mental ကျမတို့ရဲ့စိတ်နော်ကြီးသွားဖို့တွေပါသူကရန်ကိုဦးစားပေးပါတယ်နော်ဒါကတော့ west ပေါ့ကျမတို့ဒါကတော့ east ပေါ့နော်ကျမတို့နေနေကတော့ east ပဲဒါပေမဲ့တိတ်တော့စိတ်အားငယ်စရာလို့နော်ဖခင်ဖန်ဆင်းထားခဲ့က west က west ပဲ east က east ပဲနော်အခုနောက်တော့နမိုးနီးယားအကြောင်းပြောသွားပြီကဘာပေါ်မှာဘယ်ဟာဖြစ်ဖြစ်နံပါတ်1တည်သွားတာတော့ neonate ပေါ့နော် neonate ဆိုတာမွေးစာမှာတည်သွားတာ90ရာခိုင်နှုန်းကျန်တဲ့ကလေးကြီးမှာအသေးဆုံးကနှစ်ခုပဲရှိမယ်နမိုးနီးယားဆိုတဲ့အဆုတ်ရောင်ယောဂါနဲ့ဝင်းပြဝင်းလျှော်ဝင်းပြဝင်းလျှော်အကြောင်းကျမပြောရမယ်ဝင်းပြဝင်းလျှော်ရဲ့ဟာဘလို့မှ power point ညရှာမရခဲ့ဘူးအဲ့တော့ဝင်းပြက်ဝင်းလျှော်မှာအခုဆိုအများကြီးဖြစ်တယ်နော်အခုတက်တိလည်းဖြစ်နေတော့မယ်ဝင်းပြက်ဝင်းလျှော်ဆိုတော့တစ်နှစ်လုံးဖြစ်နေရတာပေါ့နော်သူကနှမျိုးပဲရှိရယ် ARS ဆိုတာ acute respiratory tract infection နော်ခုနကတော့လက်တလုံးမှာအသက်ရှူလမ်းကြောင်းပိုးဝင်တဲ့ယောဂါကိုအတူကောက် ARI လို့ခေါ်လိုက်တယ်ပြီးတော့မှစာစကားရဝင်းလျှော်တာကို gastroenteritis အစာအိမ်နဲ့ဦးလမ်းကြောင်းများရောင်ရမ်းခြင်းခိတခဏအဲအားကြောင့်မို့ဝင်သွားတာအဲ့တော့ဆေးရုံမှာဆိုအတူကောက် ARI နဲ့ G လို့ခေါ်တယ်ဒီနှစ်ခုကထိတ်ပဲထိတ်ပဲပေါ့နော်အဲ့တော့ကျမတို့တိုင်းပြည်မှာအခုဖြစ်နေတယ်ကျမတို့ရဲ့မြို့မှာလည်းဖြစ်နေတော့မယ်မင်းစနားကြီးကလည်း AR နဲ့ G ဒီနေ့တက်တည်အခုတက်နေအခုအဓိကနှစ်မျိုးပဲရှောမာလာကြက်မာလာနှစ်မျိုးပဲနော်အဲ့ကြောင့်ကလေးတွေဆိုရင်အဆောင်ဝင်အငယ်လေးတွေအမရဲ့အကြက်ဆိုရင်ဒါ AR တွေကိုပြောတာနော်အမရဲ့အရှော့ဆိုရင်အဲ့ဒါပါလေဝင်းရှော့တဲ့ဟာကိုပြောနေတာနော်နှစ်ခုကတော့ဒွန်းတွဲပြီးအမြဲလာတယ်နော်အမြဲရှိနေတာပဲစေယုံမှာဘယ်တော့မှတိတ်ပြတ်တယ်ဆိုတာမရှိဘူးဒါပေမဲ့ပူပြီးများတဲ့အချိန်ကဘေးချိန်လဲဆိုတော့ဘေးအချိန်လေးဆိုတော့သူတို့ကဒီအခုကတော့နှွေရောက်လာပြီရင်ကောင်များလာပြီဟုတ်ပြီနော်အဓိကတော့ဝင်းပြက်ဝင်းလျှော့ဆိုတာမတန့်တဲ့နေရာပါလို့ပေါ့နော်မတန့်တဲ့နေရာအခုတော့ bacteria causes တွေပေါ့နော်သူကဖြစ်စေတဲ့အကောင်မတောင်မှအများကြီးရယ် virus ရယ် bacteria ရယ် fungus producer ကစတဲ့အဖြစ်အများကြီးရှိရယ်နော် virus ဆိုတာအသေးဆုံးကောင်ပေါ့ HIV ဆိုရင် virus ကြောင့်ဖြစ်တာအသေးဆုံးကောင်ပဲနော်အသေးဆုံးကောင် virus ကြောင့်ဖြစ်တာစောင်းတွင်းမှာဖြစ်တဲ့ရောဂါတွေအားစောင်းတွင်းမှာဖြစ်တဲ့ဝင်းလျှော့ဝင်းပြက်တော်တော်များများဟာ virus ကြောင့်ဖြစ်တယ်အခုချိန်ဆိုရင်စပြီပါလေမတတ်နာကြောင်နော်ဘက်တီးရီးယားတွေပါပါလာပြီဗိုင်းရပ်စ်နဲ့ဘက်တီးရီးယားပါကွာလေနော်ကျမတို့ဒီတိုင်းကြည့်ုံနေတော့မသိတာနိုင်ဘူးဒါပေမဲ့ဘက်တီးရီးယားကြောင်ဖြစ်တယ်ဆိုရင်ပိုပြီးကလေးကအီးလ်ဖြစ်တယ်ပိုပြီးတော့မှဆိုးတယ်နော်ပိုဆိုးတယ်ပြီးရင်ဝန်းထဲမှာသွေးပါလိမ့်မယ်ချွဲပါလိမ့်မယ်ထားပါတော့နော်ဘက်တီးရီးယားကြောင်ပဲဖြစ်ဖြစ်ဗိုင်းရပ်စ်ကြောင်ပဲဖြစ်ဖြစ်
ဝန်ကတော့ရှော်တာပဲဒါပေမဲ့ကျမပြောချင်တဲ့ဒီနေ့ဝန်ပြဝန်ရှော်တာရဲ့เนาะအဓိကပြောချင်တာဘာလဲဆိုတော့ဝန်ပြဝန်ရှော်လိုက်ဘာဖြစ်မှာလဲဘာအကောင်ကြောင့်ပဲဖြစ်ဖြစ်ဝန်ကတော့ရှော်တော့မှာပဲအဲ့ဒီခါကျရင်အမေရိကန်နားမလဲတဲ့တချို့တော့အချက်ပေါ့เนาะကျမရဲ့အမြင်လေးတွေကိုတချို့ပြောတခုပြောချင်တာအပြင်မှာဝန်ပြဝန်ရှော်နဲ့ကျမရဲ့စီးခတ်မှတော့လကောင်စီးယုံမှတော့လကောင်လာပြီးဆိုရင်အများဆုံးတွေ့ရတဲ့အကြောင်းရင်းကဘာလဲဆိုတော့အမေကဘာပြောလဲဆိုကျမကလေးဝန်ရှော်နေတာဒီနေ့မနေ့တော့ဆာရှိုးတယ်နေရရှိပြီဆရာမစီးလေတိုက်တာပဲဆရာဝန်ကြီးရဲ့စီကန်းသွားတယ်မပြောက်ဘူးသုံးရရှိပြီဆရာမရဲ့မပြောက်ဘူးဘယ်တော့ပြောက်မှာလဲအဲ့ဒီအချိန်မှာကျမရှင်းပြချင်တာကလေးနဲ့လူကြီးလုံးဝမတူပါဘူးနော်ကလေးဆိုတာကလေးလူကြီးဆိုတာလူကြီးလုံးဝမတူပါဘူးလူကြီးဆိုတာဒီနေ့ချီပန်းစီးတောက်လိုက်တရက်နောက်ရက်လောက်ဆိုရင်ပြောက်သွားပြီဒါစားတထုပ်လောက်တောက်ကောင်းတယ်ကလေးနဲ့လူကြီးနဲ့ဘာကြောင့်မတူတာလေလို့ပြောချင်တာလေဆိုကလေးတွေဆိုတာနော်သူရဲ့ဦးလန်းချောင်းကတိတ်ညူပါသေးတယ်နော်အဲ့ကြောင့်ဝင်းရှော့ပြီဆိုကြတဲ့တေချာတော့သူရဲ့အစာအိမ်လန်းချောင်းတစ်လျှောက်မှာမတတ်တဲ့အကောင်တကောင်ကတော့ဝင်သွားပြီဘာကောင်မှန်းတော့မသိအဲ့ဒီခါကျရင်မတတ်နာဝင်သွားပြီဖြစ်တဲ့အတွက်ကိုခန္ဓာကနေဘာလုပ်လိုက်ဆိုအဲ့ဒီအကောင်နေကုံအောင်ထုတ်တယ်ထုတ်ရင်အပေါ်ကထုတ်ရင်ဗာလဲအန်နေအောက်ကထုတ်ရင်ဝင်ရှော့တယ်အပေါ်ကအန်ထုတ်လိုက်မယ်အောက်ကရှော့မယ်အမေဒီသိပါတယ်အာနာနဲ့ဝင်ရှော့တာဆိုရင်အရင်ဆုံးရက်တာဗာလဲအာနာအရင်ရက်တယ်နော်တရက်နှစ်ရက်ပြီးရင်အောက်ကနေသွားနေဟုတ်ပြီနော်အဲ့တော့ပြောချင်တာကိုခန္ဓာကျမတို့ဘုရားသခင်ဖန်ဆင်းထားကြတဲ့ရတခုခုဖြစ်ပြီဆိုရင်အဲ့ဒီကောင်အဲ့ဒီတခုဖျားနေပြီဆိုရင်ဖျားတာဘလူနီးနဲ့တက်တာမှလဲဆိုတော့ကိုခန္ဓာမှာသူ့ဟာနဲ့သူ response ရှိတယ်ဒါအင်မတန်အောင်ဆရာကောင်းတာအဲ့တော့ဝင်းရှော့ပြီဆိုကြတဲ့ဝင်းရှော့တာပြတ်အောင်သူဘာလုပ်ရမလဲခန္ဓာသူ့ဟာသူသိတယ်ပိုးဝင်လာပြီဆိုတာနဲ့ထုတ်ပြီအကုန်ထုတ်လိုက်မှအစဉ်ပြေမှာနော်ထုတ်တယ်ထုတ်တဲ့အခါအပေါ်ကနေအန်နေအောက်ကနေသွားတယ်အဲ့ဒီမှာအာနာကုံသွားတယ်ဘာဖြစ်လို့အပေါ်ကအစာရင်ကရှိသည်မဟာတွေအာနာကုံအန်ထုတ်လိုက်တယ်အောက်ကဟာတွေကတော့သွားနေအဲ့ဒီအချိန်မှာကိုခန္ဓာကဘာလဲဆိုတော့ဒီတိုင်းဆိုရင်ဘေးကုံပါလေဆိုတော့သူကအရေထုတ်တယ်ဦးနိုင်ရန်တွေကလည်းအရေကုံထုတ်တယ်အဲ့တော့အရေတွေသွားတယ်နော်ပြီးလို့ရှိရင်အဲ့ဒီအချိန်မှာအန်လိုက်တာတွေသွားလိုက်တာတွေကကျမတို့မျက်စိနဲ့ကြည့်တော့အရေပေါ့ဒါပေမဲ့တက်ခွဲကြည့်ရင်သူကတဆားပါတယ်အဲ့တော့ကျမတို့ကဘာတိုက်လဲတဆားတိုက်တယ်ပြီးရင်ကလေးကသူ့ဦးလမ်းကြောင်းတစ်လျှောက်ပါအစင်မပြေဘူးအစင်မပြေတဲ့အခါကျတော့သူ့ဦးလမ်းကြောင်းတွေကိုခဏနားထားအဲ့ချိန်မှာကလေးကအစာစားလာစားအောင်နော်အဲ့ဒီချက်ကိုလည်းကျွန်မအရင်ပြောခြင်းတယ်ဘာဖြစ်လို့လဲဆိုတော့ကိုခန္ဓာကသူ့နေမကောင်းမှန်းသိတဲ့အတွက်နေမကောင်းနေရင်သူ့ကိုခန္ဓာကိုသူ့ဟာနဲ့သူ့ကိုယက်ထားတာယက်ထားတော့အပေါ်ကနေယက်ထားတဲ့အတွက်ဗာလဲအစာမဝင်ဘူးစဉ်းစားကြည့်လိုက်သူ့ရဲ့ဦးလမ်းကြောင်းကြီးအစင်မပြေဘူးကျွန်မတို့စားထားတဲ့များအားလုံးကိုဦးတွေကအစာရင်ကချက်တယ်ပြီးရင်ဦးသေးသေးလေးတွေကအကုန်ဆုတ်ရတယ်အကုန်ဆုတ်ရှိသည်မြအာဟာရကိုအကုန်ဆုတ်လိုက်တာဘာမှဆုတ်စရာမကြံတော့တဲ့ဟာမှဦးမကြီးကနေတဆင်ကျမတို့ကအညစ်အကြေးနေနဲ့ဆွန့်လိုက်တာအဲ့တော့သူ့ရဲ့ဦးလန်းချောင်းတစ်လျှောက်ကြီးကမဆုတ်တော့မဆုတ်ဘဲနဲ့အကုန်ဆွန့်ထုတ်နေအဲ့ပိုးကြီးကုန်တာအဲ့တော့ဦးလန်းချောင်းကလည်းမဆုတ်တဲ့ခါမှာတကယ်လို့ဒါအပေါ်ကနေတောက်လျှောက်စားနေမယ်ဆိုရင်အောက်ကလည်းတောက်လျှောက်ထွက်နေမှာပဲအဲ့တော့သူ့ခန္ဓာကိုယ်သူ့ဦးတွေအစင်မပြေတာဖြစ်တဲ့အတွက်အပေါ်ကိုဘာလုပ်ထားလဲအစားတော့ကန့်တတ်ထားတာသူကလည်းသူမစားဘူးကလေးကအဲ့ဒီမှာကျမတို့အမေကဘာလဲဆိုအတင်းကျူးရမကစားဘူးဆရာမရေအဲ့ဒါကြောင့်လေဖြစ်နေပြီရောမဟုတ်ဘူးအမေကလေးကလေအထက်လာအောင်ရောနော်ရင်ပြည့်ရင်ကယ်ဆိုတာဖြစ်တယ်အဲ့တော့မကျွေးပါနဲ့မကျွေးတော့ဆရာမဘာဖြစ်မှာလဲနှစ်ဆုံသုံးဆုံဝင်ရင်ရပြီရှင်းပြတယ်တော်တော်ကိုအားပေါအောင်ရှင်းပြတာနော်တချို့အမေဆိုတော်တော်အားပေါတယ်အောက်ကလည်းဒီတိုင်းပဲသွားအောင်ပါပဲနော်အမေဘာဖြစ်လို့လဲဆိုတော့သူ့ဦးတွေကအဆင်မပြေသေးလို့အဲ့တော့ဦးအရှိကြီးဦးလမ်းမလမ်းကြောင်းတစ်လျှောက်လုံးကြီးကသူအစင်မပြေဘူးအစင်မပြေတော့အဲ့ဒီသူ့ရဲ့ဦးနိုင်ရန်လေးတွေကဘာပဲပြောပြောအနာတော့နင်းနေတော့ဖြစ်သွားတာပဲအဲ့ဒီဟာလေးတွေပြန်ပြီးကြက်လာဖို့အတွက်ဆိုရင်ကလေးအသေးသေးလေးတွေကငဲလေးလေးအချိန်ပိုကြတယ်တပတ်နော်နှစ်လသုံးလသုံးလေးလကလေးဆို၁၀ရက်မှပုံမှန်ဝန်းပြန်ဖြစ်တယ်ဒါဖြစ်ဖို့ရဲ့အမိတိုင်းသိတယ်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ဦးကပုံမှန်ပြန်ဖြစ်ဖို့အတွက်အချိန်တစ်ခုရရလို့အဲ့ဒီအချိန်မှာအမေကဘာလုပ်လဲဆိုဒီနေ့လည်းမပြောက်ဘူးနေပြန်လဲမပြောက်ဘူးတပက်ခါလဲမပြောက်ဘူးအဲ့တော့ဒီဆောင်ဝင်သွားပြတာလကားပါကွာဘာလို့လဲစေးမီးတို့တွေအကုန်ချတတ်ဟင်ခေါင်းသုံးလုံးခေါင်းလေးလုံးစီရခိုးပါညာကုန်တိုက်တာနော်ကျမကြားဘူးလားဆိုဘလောက်ထိဆိုးလဲဆိုအဲ့အမေကတီကောင်တကောင်တော့မှဖမ်းကျွေးလိုက်တယ်ဘာလို့ဆိုတီကောင်ဒီပေါ့နော်ဒီလှုပ်နေတဲ့တီကောင်ကိုဖမ်းကျွေးလိုက်ရင်ဝန်းသွားရရက်တော့ကျမလေးတိုးတိုးစိတ်လေသွားအဲ့အမေကိုတီလားအဲ့အနဲ့အမဆရာမရေးတယ်မနေညတယ်အားချင်းကိုလေမလီတီကောင်မင်းတကောင်ရှာပြီးကျွေးလိုက်တယ်ဟာစိတ်ညက်သွားသည်လားကြားပြီလေပျောက်သွားသလားလို့မနေ့ကျတော့စီကလာပျောက်သွားလို့ဆိုမပျောက်ဘူးလေကဲ
အဲ့ဒါဆိုရင်နောက်ခါကျရင်မီးလို့မျက်နှာထားတည်တည်နေနောက်ခါကျရင်လေးလို့ကလေးဝင်းလျှောရင်လို့ကလေးကိုမတိုက်နဲ့ခမားတောက်တော့ဆိုဟုတ်ခဲ့တယ်အဟုတ်ထင်တာပေါ့နော်ပြောချင်တဲ့သဘောကအဲ့ဒီအချိန်မှာမတိုက်ပါနဲ့နော်မတိုက်ပါဘာစီးတိုက်တယ်မတိုက်ပါဘူးဘာမပြောက်ပါဘူးဘာဖြစ်လို့ဆိုသူ့ရဲ့သူ့ရဲ့နော်သူရဲ့ဇီဝကမ္မဖြစ်စဉ်ကိုကဒီလိုဖြစ်မယ်လीเนาะအချိန်ဆိုတာစောင့်ရတာမဟုတ်ပါဒီနေ့အဲ့ဒီ message အဲ့ဒီတင်းလေးကိုကျွန်မပြောချင်တယ်သူများတွေကိုလက်ဆင့်ခံပေးပါဘာဖြစ်လို့ဆိုစီးရီထက်အရေးမကြီးဘူးအဲ့ဒီအချိန်မှာအရေးကြီးဆုံးကထွက်နေတာကိုကျွန်မတို့ပြန်ဖြည့်ဖို့အတွက်ဘာပဲလို့လဲတက်စားပဲလို့လဲဘာဖြစ်လို့ဆိုအာနာတွေအားလုံးတက်စားသွားနေတာတွေအားလုံးတက်စားအဲ့ဒီအချိန်မှာအမေကပြောတတ်လဲဆိုဒီတက်စားတိုက်လိုက်မှာပို့သွားတာတဲ့မပြောဘူးလားဟုတ်တယ်ဒီတဆားတိုက်လိုက်မှသွားတာမဟုတ်ဘူးနော်အမေသွားလေလေတောက်လေလေနော်အမေအချိုးကြတယ်အောက်ကသွားရင်ဒီကအများကြီးတောက်တယ်အမေအောက်ကအများကြီးမသွားရင်ဒီကမတောက်ဘူးတော်တော်ကိုရှင်းပြတယ်သူကမတိုက်ချင်ရေဘူးဖွက်ထားကလေးကကြတော့လေသွားလွန်းလို့ရေစာနေတာရင်ကနေရဘယောကလေးဒီကလေးကငိုလာချီလာကိုသွားကြည့်ရဘာဖြစ်လို့လဲဆိုသွားလွန်းလို့ရှာမရေမတိုက်ပဲနဲ့ထားရတယ်ဟာကလေးကိုလေတိုက်လိုက်တော့လေအငမ်းမရဖမ်းတော့တာနော်ခင်ဗျားတို့ခင်ဗျားနားမလဲပါဘူးလို့ကျမပြောရစ်စကောက်တာနားထောင်စမ်းပါဒီနေ့လေးပလင်းကုန်နေမယ်နော်ဆိုတော့တကယ်ပဲလေးပလင်းနောက်နေ့မနေ့သွားတော့ပြုံပြုံရှင်ရှင်နဲ့တောက်သေးလားဆိုတော့မတောက်တော့ဘူးလေသွားသေးလားမသွားတော့ဘေးသွားမှမသွားတော့တောက်တော့မလားမတောက်ဘူးလေအဲ့ဒါလေးလို့လေကျမတို့တိဖို့လို့ရတယ်နော်အဲ့ဒါဘာဖြစ်လို့လဲဆိုတော့စဉ်းစားကြည့်လိုက်တော့ရိုးရိုးလေးလို့ပဲထင်တာပဲဒါပေမဲ့ကျမနေ့စဉ်တွေ့နေရတဲ့အချိန်မှာအမေတွေရဲ့မတိတာနားမလဲတာပေါ့နော်တိအောင်ပြောပြဖို့လို့ပြီးခုနတော့ပေါ့စီးမီးတို့လေအကုန်ကျွေးရဘိန်းဖုတ်ကြည့်ရအောင်တော့ရှိတယ်ဘိန်းဖုတ်ကြည့်ရင်တော့ဝင်မသွားတော့တေးကြတယ်ဘာဖြစ်လို့လဲဘိန်းဆိုတာ OPM ဆိုတာတွေကဦးလှုပ်ရှားမှုကိုနည်းစီအဲ့ကြောင့်ဘိန်းစားတွေကဝန်းချုပ်တယ်လေဘိန်းစားတွေကအင်တာမတိတ်မတက်တာဘာဖြစ်လို့လဲသူတို့ဦးတွေကတိတ်လုံးမလုပ်ငြိမ်းနေဘိန်းဆိုတာရဲ့အဓိပ္ပာယ်ကအုံနောက်ကိုဆိုရင်အကုန် suppress အကုန်ဖိထားတာအကုန်ငြိမ်သွားအောင်လုပ်တာနော်အဲ့ကြောင့်ဘိန်းစားတွေကငြိမ်းညိနေနေတာသူတို့ညင်သွားလို့ဦးရီကလည်းညင်တယ်။အဲကြောင့်ဘိန်းကျွေးလိုက်ရင်တော့တေးကြတယ်။ဝင်သွားတော့မှမဟုတ်ဘူး။ဒါပေမဲ့အရေးကြီးတာတစ်ခုကကလေးနဲ့လူကြီးမတူတာ။ကလေးတွေကကျွန်မပြောပြီးပြီ။ဝင်သွားတယ်၊ကုံအောင်မလုပ်လိုက်လဲ။အန်လိုက်တယ်၊အောက်ကနေသွားလိုက်တယ်။မတတ်တာတူကနေတူထုံနေတာ။ကုံသွားရင်ရက်သွားလိမ့်မယ်။အဲ့အချိန်မှာခမားကဘိန်းကျွေးလိုက်တယ်ဆိုပါစို့။သူ့ဦးတွေမှာသွားစရာအရေးတွေအများကြီး။ခမားကဦးတွေကိုနှိအောင်လုပ်လိုက်တယ်ပိုက်ကြီးရတဖြည်းဖြည်းပါဖြစ်ပါမလဲတင်းလာတာကဲတာအဲ့ခါမှပြတ်သွားကြီးကျက်တက်တာပြီးရင်သူ့ဦးထဲမှာစုနေတဲ့ဟာတွေကပိုးတွေလीခဏတော့သူအပြင်ပို့ထုတ်အဲ့ဒီပိုးတွေကကိုခန္ဓာထဲကိုအကုန်ဝင်တာပေါ့ပိုးစိတ်ပြန့်နှံ့နေဆိုအဲ့ဒါပဲအရေးကြီးရဲ့အဲ့တော့မပိတ်ချင်နဲ့နော်အမေတို့ပြောပြပါနံပါတ်1မပိတ်ချင်နဲ့ပိတ်သွားရင်အနေရှိတယ်သွားနေပါစေအချိန်တိုင်းရတ်တယ်အဲ့ချိန်မှာတိတ်သွားနေရင်ကျမတို့ဗာလဲအပြင်ကနေပြန်ဖြည့်ရတယ်။ပစကနေတိုက်မတိုက်နိုင်တော့ရင်မတောက်နိုင်ဘာလို့လဲ။စီးုံတင်ပေါ့ကျမတို့ drip ချိန်မှာပေါ့လွယ်လွယ်လေးပဲ။ဟုတ်ပြီနော်။ drip ချိန်မှာပေါ့။ဒါတောင်တလောက်စီးုံရောက်တာတော့တည်သွားတဲ့ကလေးတွေအများကြီး။ဘာဖြစ်လို့လဲ။ဘဲချိန်မှာပိုးစိတ်ပြန့်သွားမလဲဆိုကျမတို့မသိဘူး။ပိုးစိတ်ပြန့်ပြီဆိုတာနဲ့တနစ်အောင်ကလေးတွေကခဏလေးပဲတည်သွားတယ်။မခံနိုင်ပါဘူး။နော်။အဲ့တော့တစ်ကလေးဆိုတာလူကြီးနဲ့လုံးဝမတူပါဘူးဆိုတဲ့အကြောင်းပြောပြပါ။နှစ်အရေးတွေသွားရတယ်ဆိုတာလေးပဲ။ခန္ဓာကိုယ်ကထုတ်တဲ့အရေးထုံနေတာချက်ချင်းမပိတ်ချင်နဲ့ပိတ်ရင်ဘာဖြစ်လဲပိုက်ဖောင်းလာလိမ့်မယ်လေးနော်ဆေးမီးတို့တွေဘာမှမတိုက်ပါနဲ့ဆေးမီးတို့မတိုက်နဲ့ဘိန်းတိုက်လိုက်ရင်တော့တည်ကြတယ်သွားတော့မှမဟုတ်ဘူးဘာဖြစ်လို့လဲဥတွေအလုံးမလုံးလို့နော်ပြီးရင်အဲ့ချိန်မှာအရေးကြီးဆုံးကဆေးတွေထက်တောင်မှအရေးကြီးဆုံးကဘာလဲတစားပါနော်ကျမတို့မီစနာတွေကဆေးတိုက်တိတ်ကြမ်းပါတယ်နော်เมโทรยอบาซีไตပြီဆိုမက်ထရိုလည်းတိုက်ပြီးဆက်ထရင်လည်းဆာဖာလည်းတိုက်ပြီးကလိုရင်ဖီနီကောလည်းတိုက်ထားပြီးတိုက်စာရှိအကုန်တိုက်ထားပြီးအအောင်လို့မဆိုဘူးကလေးကဘာဖြစ်လဲဆေးရှင်ကြောင့်လှုပ်တောင်းမလှုပ်နိုင်တော့ဆေးတွေကတိုက်ရမယ့်အဟာရှိရယ်မတိုက်ရမယ့်ဟာရှိရယ်မတိုက်ဘူးဆိုရင်ကျမတို့ကဒီပါးစပ်ကနေဘာပဲတိုက်လဲဒါစားတမျိုးလည်းတို့ကျမတို့ဘာမှမတိုက်ဘူးအဲ့ထဲမှာပရိုဘိုင်ယိုတစ်ဆိုတာရှိရယ်ဦးဦးနည်းနည်းအားပေးတဲ့ဆေးတွေရှိရယ်အဲ့ဒီပရိုဘိုင်ယိုတစ်စီတိုက်တာလို့မက်ဒီလက် X ကိုကြားဖို့ရနော်ဒါလည်းလို့ကျမတို့ဘာမှမတိုက်ဘူးပိုးတစီမတိုက်တဲ့မတိုက်ရတဲ့ဟာတွေအများကြီးရှိတယ်။သူတို့ရဲ့အကုံတော့အဲ့တော့ဆေးအတွက်ကြောင့်လေးတယ်နော်ဆေးကြောင့်လေးတယ်ဘေးဥပတ်ဖြစ်တယ်အဲ့ဒီချိန်မှာတစ်ချိန်လုံးပြောတာဒီ ORS ဆိုတာနော်အင်္ဂလိပ်လိုကအတူောက်ဒီကျွန်တော်တို့တိုက်နေတဲ့ဒီဒစားတွေကို ORS လို့အတူောက်ခေါ်တယ်ဒါတွေကစာထဲမှာဆိုပါလဲဆို Save the children save the lives of children လို့ပြောတယ်အသက်ကိုကယ်တာတဲ့ဒါပေမဲ့အဲ့ဒါဖြောပုံဖြောနီးမှန်မှန်နော်ဖြောပုံဖြောနီးမှန်မှန်ရင်ဒ
တစားတိုက်ရင်းနဲ့ပဲတည်သွားတဲ့ကလေးတွေအများကြီးပဲဘာဖြစ်လို့လဲဆိုကျွန်မပြောပြမယ်နော်တစားတစားထုတ်ဆိုရင် BBI ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပြောတယ်ဘာလဲ तू ကဘယ်လောက်နဲ့ဖြောရမှာတော့1 liter နဲ့ဖြောရမှာ1 liter ဆိုကျွန်မတို့မြို့ပေါ်ကလူတွေမသိတဲ့သူတွေဘူးမှမရှိဘူးနော်ရေတန့်ဘူးကြီးဘူးကြီးမဟုတ်ပါဘူး1 liter ဘူးနော်အမှန်ဆိုရင်ဘူးကြီးဆိုရင်1 liter ဘူးတွေရှိတယ်လေနော်အဲ့မျိုးတွေမတိုက်ပါဘူးကျွန်မတို့1 liter ဘူးနဲ့ပဲဖြောပါတယ်နော်ဘူးတေးဆိုရင် 0.3 လို့ 0.6 liter လို့ရှိတယ်နော်အဲ့တထုပ်နဲ့ပဲဖြောပါဘာဖြစ်လို့လဲဆိုတော့ तू ကရေ1 liter နဲ့ဒါစားတထုပ်ဆိုရင်ဒီလောက်ရေနဲ့ဒီ amount နော်ဒီလောက်ပမာဏနဲ့ဆိုရင်ကွက်တိပါဘေးလို့ပညာရှင်တွေကအရန်ကိုတွက်ဆထားပြီးတော့မှဖြောခိုင်းတာပါအလကားဖြောခိုင်းတာမဟုတ်ပါဘူးနော်အဲ့တော့ဒါစားတုံးမှာဖတ်ကြည့်ဗမာလို့ဆိုရင်စားတက်ဘလောက်ပိုတက်ဆီယမ်ဘလောက်ဆိုဒီယမ်ဘလောက်ကလိုရိုက်ဘလောက်ဆိုတော့အဲ့ဒါစားတက်တယ်ကိုခန္ဓာနဲ့ကျွန်မတို့ကိုခန္ဓာထဲမှာလည်းဒါစားရှိတယ်ဒါစားအဲ့ဒါစားတွေကများသွားလို့လည်းမရဘူးနည်းသွားလို့လည်းမရဘူးကျွန်မတို့ကဖျားသခင်ဖန်ဆင်းထားတဲ့ဒါမဲ့ဆိုဒီယမ်ဆို140နဲ့150ဒီကြားထဲမှာပဲရှိရမယ်ဆိုဒီယမ် level 150နဲ့ကျော်ပြီး180ဆိုတော့လည်းသိပြီမေးမနေနဲ့တော့ပိုတက်ဆီယမ်ဆိုတာ3ကနေ 3.5 ပဲရှိရမယ်နောက်မှာမီလီမိုပါလီတာအဲ့ဒီနဲ့လည်းသေးတယ်မြားရင်လည်းသေးတယ်မင်းမနေနဲ့ဖျားဖန်ဆင်းထားတဲ့အတိုင်းပဲဘလူးမအပြောင်းအရွှေ့နည်းနည်းပါပါပွင့်ကလွဲလို့လွဲလို့မရတာအဲ့ဒီကိုခန္ဓာထဲမှာရှိတဲ့ဒါစာအီလက်ထရိုလိုက်စ်လို့ခေါ်တယ်အဲ့ဒါကြီးပါတယ်အဲ့ဒါကြီးတိတိကျကျရဖို့အတွက်ဒါစာကိုဒီလိုပဲဖြောရပါမယ်လို့ပြောထားတာအဲ့တော့နားမလည်တဲ့အမေကပါလဲဆိုတော့တောမှဆိုပူဖြစ်တယ်မိစနာဆိုရင်တိတ်မဖြစ်တော့ဘူးဘာဖြစ်ဆိုကျွန်မမေးကြည့်လို့နော်တောမှဆိုရင်ဘာလို့လဲအထုပ်တဝက်ဆိုရင်ရေရပါလဲတဝက်အာသူတို့ဟာနဲ့သူတို့ဟာဟုတ်နေရပဲတိလားမခွက်တခွက်နဲ့ထုံတဝက်နဲ့အာတချို့မေကဘာလို့လဲဆိုတော့ဒီတိုင်းရစားခိုင်းတဲ့ခါလေးတောင်ရှိသေးတယ်နားမလည်လို့ဟောကျွန်မပြောပြီးပြီတထုပ်နဲ့တလီတာနဲ့ဖြစ်ရဘာဖြစ်လို့လဲဆိုတော့ရေကိုတဝက်နဲ့ပဲဘူးတဝက်နဲ့ပဲဖြောတယ်တလီတာမဟုတ်တော့ဘူးတဝက်နဲ့ဒီတထုပ်လုံးကိုထည့်လိုက်တယ်ဆိုပါစို့မပြင်းသွားဘူးလားပြင်းသွားတယ်ဆိုဒီယမ်ကဒီတလီတာမှာရှိတင်တာတဲ့ပုံမမြောက်လားများတယ်တည်တယ်အဲ့မန္တလေးမှာလွန်ခဲ့တဲ့နှစ်နှစ်ကြီးဒီလိုပဲအရန်ဖြစ်တဲ့အချိန်မှာသူကတရုတ်ကလေးလေချမ်းသာတယ်တမိ၄ယောက်ဖြစ်မှတာဒီတယောက်ပဲရတာလာတယ် shock လုံးဝမရတော့ဘူးကလေးကပြန်နန်းနေလူစားရှိရတယ်အကုန်လုံးလုတ်တယ်ဒါပေမဲ့တည်သွားတယ်တမိ၄ယောက်ပြီးမှတာဒီတယောက်ပဲရှိရအောင် electrolyte ဆိုတဲ့ဓာတ်စားစစ်လိုက်တယ်ပြန်လာတယ် sodium မှာ145နဲ့150ပဲရှိရမယ်အဲ့ကလေးက180ကျော်တည်သွားတယ်တေချာပြန်မေးမှာညံညံပျောက်စေချင်လို့တဲ့နှုတ်ဘူးထဲမှာနှုတ်ဘူးဆိုတာတည်တည်လေးနော်ไอ้เจ้าตะซาตะตะลงแท่ไล่ได้ဖြောได้2บู้ได้2บู้มาตีตัวได้ไอ้ลูกคลีမျိုးนี่ไอ้เนี่ยอันตรายเว้ยไอ้คําว่าโปรเฟสเซอร์นี่บาผิดเลยสออแลมิงตู้คองได้ဝင်ล่ะฮ่าๆจนเราเนี่ยใต้ปี่เนี่ยจมารู้ပြောด่าลูนี่ผิดทีเนี่ยตะซาออกตองဖြောนี้ไม่ပြောတော့หูล่ะเนาะตะซาส่วนลွယ်ๆเลีลูกทีเนี่ยเนาะดีลูกเว้ยဖြောได้ไล่ลูกทีเนี่ยไอ้จองจมาเนี่ยลูนาเร็วเบรอมสิจมาอิมตันประสัดโกลีกงคันมีมาลิရှိပါတယ်1 liter เนาะ1 liter เนาะดีบู้เนาะบาผิดลูกสอတချို့မိတွေကတက်ပြီးသားအမေလို့ယူဆရင်မှမပြောမတက်တော့ဘူးလို့ယူဆတယ်မိကြတယ်တည်တည်ချာချာပြောရပါတယ်ဘာဖြစ်လို့လဲဆိုတော့ save the life မဟုတ်ပဲ kill the life ဖြစ်သွားလို့ပါနော်အဲ့ကလေးလေးကဖြစ်တယ်နှစ်ရက်မြောက်မှာပဲတည်သွားတယ်ဒါစာ sodium ဆိုတဲ့ဒါစာ level က180ကျော်တယ်နော်ဒါမပြနိုင်တဲ့ပတ်စံမရှိတဲ့ဟာမျိုးလည်းမဟုတ်ဘူးမပြနိုင်တဲ့ဟာမျိုးလည်းမဟုတ်ဘူးမန္တလေးမြို့လေကောင်းကြီးနော်အဲ့တော့ပြီးရင်ချမ်းသာတယ်အဲ့တော့180နဲ့နော်အဲ့ဒီဆိုဒီယမ်ဆိုတဲ့ဓာတ်စာ180နဲ့တီးသွားတယ်။အဲ့နောက်ပိုင်းကစပြီးပရော်ဖက်ဆာတွေကလည်းရှိတဲ့မြဆရာတွေအားလုံးကဓာတ်စာဖြိုတိုက်တော့မယ်ဆိုရင်အရောက်တိုင်းကိုပြောခိုင်းတော့တာပဲနော်။အဲ့နဲ့၄-၅ယောက်တီးသွားတယ်အဲ့နဲ့။အဲ့ကြောင့်အရောက်တိုင်းကိုပြောရတယ်အရောက်တိုင်းလွယ်လွယ်လေးလို့မထင်နဲ့နော်။အဲ့ဒါကြောင့်ကျွန်မဒီကိစ္စတွေကိုဒီနေ့ဒါပြောချင်တာပါ။အမန်နေကြီးဆိုရင်ဝင်းရှော့နေရပဲ၊သူလည်းရှော့ရပဲ၊ကိုလည်းရှော့ရပဲ။ဘာမှမထူးဆန်းဘူးလို့ထင်မယ်။ဒါပေမဲ့မထူးဆန်းတဲ့အချိန်မှာပဲစိတ်ုံရောက်မလာပဲတီးသွားတဲ့ကလေးတွေအများကြီးရှိလိမ့်မယ်လို့ကျွန်မတို့ယူဆတယ်။ဒါလေးတို့တစင်ပြန်ပြီးပြောပြပါနော်ပြီးတော့နောက်တစ်ချက်ပြောချင်တာခုနကစီးတွေပြောလို့ပေါ့စီးတွေအများကြီးတောက်ချင်တယ်ကျွန်တော်မြစ်နာတွေပူဆိုးတွေနော်ဖက်ကန့်ရှိရောဆ iamma ရေစီးတမျိုးပဲပြင် iamma ရေနှမျိုးပဲပြင် iamma စီးကပြုတ်ပြော့လိုက်တာကွာဘာလို့မှလဲဖက်ကန့်မှဆိုလက်တဆုပ်လောက်တောက်တာလေနော်တူကလွယ်လွယ်လေးလေး drip မှဆိုရင် gender ထည့်တယ်စီးပန်ထည့်တယ်ဟုတ်တယ်နော်စီးဖစ်ထည့်တယ်အကုန်လုံးထည့်လိုက်တယ် drip နဲ့ချိန်လိုက်လူကပူကနေရှိန်ပိန်ဖိန်ဖိန်နဲ့အမလီရန်နေလို့ကောင်းတာပဲကျမပြောချင်တာကောင်းကောင်းလို့မသိတာလို့နော်စီးပေါင်းမြောက်များစွာရဲ့နော်ဓာတ်မတည့်ရင်သိမှာပေါ့နော်စီးဆိုတာတန်စီလွန်ပြီတဲ့ကျမပြောပြမယ်ကျမတို့ရဲ့ကိုခန္ဓာဆိုတာဖျားဖန်စင်တာဘယ်မှအပူမရှိနော်သူ့ဟာနဲ့သူကွက်တီးပဲကျမတို့စီးတောက်လိုက်တယ်ကိုခန္ဓာကိုတစ်ခုခုစားလိုက်တယ်မကောင်းဘူးဆိုရင်ကျမတို့ကစီးသွားတယ်နောက်ဖေးသွားတယ်စွန့်ထုတ်လိုက်တယ်
အဲ့ဒီဆွန့်ထုတ်တဲ့ဒီမှာစီးသွားရင်ကြောက်ကနှစ်ဖက်အလုလုတယ်အသေးအလုလုပေးနေတယ်အဲ့ဒါတွေကအင်မတန်တန့်စင်ပေးနေတဲ့စိတ်ယုံကြည်တွေပါနော်အသေးဆိုတာအင်မတန်ကြီးရဲ့စိတ်ယုံကြည်နဲ့တူတယ်တဲ့ပြန်စားသားသမျှအားလုံးတွေကိုလေသူ့စီမဖြတ်ပဲနဲ့ဘယ်ကောင်းမှအပြင်ကိုမရောက်အောင်အဲ့တော့စဉ်းစားကြည့်ကျမတို့စားတာကောင်းတာလည်းရှိမယ်မကောင်းတာလည်းအများကြီးရှိမယ်ကောင်းတာတွေစားရင်ဘာမှမဖြစ်ဘူးမကောင်းတာတွေများလာရင်သူ့မနိုင်တော့ရင်သူ့အလုံးမလုတော့ရင်ပြဿနာတက်တာပဲအဲ့တော့ကျမတို့တိုင်းပြည်မှာသူမခံနိုင်တော့တာသူမစွန့်ပစ်နိုင်တဲ့အစားအသောက်တွေများလွန်းလို့ကျမတို့တိုင်းပြည်အသက်ကင်ဆာအများကြီးဖြစ်တယ်။အဲ့ဒါပြောချင်တဲ့အဓိပ္ပာယ်ကသူမနိုင်တော့လို့ဖြစ်တာ။သူနိုင်ရင်ဒီကိစ္စဖြစ်เสียအကြောင်းမရှိဘူး။ကျမတို့နေ့စဉ်နေ့တိုင်းစားနေတယ်နော်။မတတ်တဲ့စီနော်စီကလည်းဘယ်တော့မှမတတ်ဘူးနော်။စီမတတ်ဘူး။အကြော်တွေစားရင်ဗာလဲအဲဗာတဲ့ရေတံခုဘူးခွန်ထည့်ထားတယ်နော်။ပြီးရင်ဆိုးစီးတွေဒိုင်းနော်ရှိနေအားလုံးနေစူးစီးကျမတို့ပပဝဝင်းချင်းကိုကြည့်လိုက်စူးစီးမရှိရင်ဆိုရင်တေးကြတယ်ကျမတို့ကဘာမှမထည့်ပဲအဖြူတွေစားနေုံပဲရှိတယ်နော်ဘလောက်တနာကြကုန်ငပိရအစာတိုက်ပါတယ်နော် CB ချက်ဟော်မုန်းအများကြီးပါတယ်နော်ကျမခုနကပြောလေ protection ဆိုတဲ့ကျမတို့ရဲ့ပတ်ဝန်းကျင်ကြီးကိုတန်ရှင်းတရားလှပအောင်လုပ်ဖို့ဆိုတာတော်မလွယ်တဲ့ကိစ္စနော်ရေတတ်ဖို့လိုတယ်ရှူနေတဲ့လေတတ်နေဖို့လိုတယ်အစာတောက်တွေတတ်ဖို့လိုတယ်တုံးနေတဲ့အုံဆောင်ပစ္စည်းတွေတတ်ဖို့လိုတယ်ရှူနေတဲ့လေကာဗွန်ဒိုင်အောက်ဆိုက်တွေတိတ်များလာတယ်ကျွန်တော်တို့ဘာမှမလုပ်နိုင်ဘူးရေတတ်မှာလားကျွန်တော်တို့အရာဒီမြစ်ကြီးအောင်ဘယ်လောက်ထိတတ်သွားပြီလဲနော်လေတွေရေတွေနော်အစာတောက်တွေအတုံးဆောင်ပစ္စည်းအထူးသဖြင့်မိမ့်ပါတယ်စပင်ကောက်တယ်စိုးစင်းမပေါလားပါတာပေါ့နော်ကောင်းမလေးတွေအာဖြောင်းလိုက်တဲ့စပင်ကြောက်ချာကောင်းတယ်နော်သူစိုးနေတဲ့ဟာအားလုံးကဒိုင်ပဲတောက်တယ်ကျွန်တော်တို့ဖြိုးရေတောက်တယ်အကုန်လုံးကပါလေဒိုင်ပဲစိုးစိမပါခြင်းလွယ်လွယ်လေးကိုလက်နဲ့ညှစ်တဲ့ grapefruit ဖြော်ရည်ရဲ့တံပြားရဲ့ဟုတ်တယ်နော်အဲ့ဒါတွေအားလုံးကတော့ဒိုင်မပေါအဲ့တော့တိရလူကြီးတွေကလူကြီးတွေကတက်ကြီးလိုက်တဖြည်းဖြည်းပြောလို့ရပြီနော်ကလေးတွေကပြောလို့မရသေးဘူးအဲ့ဆိုသူတို့ကြောင်းမှရောင်းတာတွေကလည်းဒိုင်တွေပဲလေအဲ့တော့အသေးတစ်ခုအသေးကသူ့ဟာနဲ့လုံနိုင်အဆင်ပြေအသေးမလုံနိုင်တော့တဲ့အချိန်မှာတဲကန်စာဖြစ်တာပဲဟင်ဒီလိုပဲကျမတို့တောက်လိုက်တဲ့ဆေးတွေတချို့ကအသေးကထုတ်တယ်တချို့ကကြောက်ကတ်ကနေစွန့်တယ်လိုတဲ့လောက်ကိုကျမတို့ကထားပါတော့ပိုးတက်စီတောက်ရင်တောက်မော့ဆစ်လင်းဆိုရင်ကျမတို့ကကလီးတွေဆိုရင်ကလီးစီခန်းတောက်ရင်တိပါတယ်ကုံပေါင်းချင်ချင်းရတယ်ဘာဖြစ်လို့လဲဆဲပေါင်းရှိတဲ့ကလေးကိုသုံးပုံတပုံပဲတိုက်ပေါင်း20ရှိတဲ့ကလေးကိုတစ်ချမ်းတိုက်ပေါင်း40ရှိရင်တစ်လုံးတိုက်ဆေးတွေအားလုံးဟာကိုယ်လေးချင်းနဲ့တိုက်ရတယ်အဲ့ဒီလေးချင်းနဲ့များတာတစ်လုံးမတိတာနှလုံးမတိတာဆဲလုံးတိတာတနည်းအရွယ်ကနေစပြီးဆေးတွေအများကြီးကိုတောက်လာလိုက်တာนี่40ဆိုရင်သူ့ကြောက်ကနှစ်ဖက်ကကောင်းပါအောင်မလားကောင်းမှုအဲ့ဒါတွေကိုကျမတို့ကချင်ပြည်နယ်ကလူတွေသိဘူးတိတ်ပြောရခက်တယ်เนาะကျမတို့မင်းစနာသူမလို့သိတာစီးဆိုခပြင်းပြင်းလေးဆောင်မအာဟုတ်တယ်เนาะဟာပြင်းပြင်းလေးเนาะနှစ်ခွက်သုံးခွက်လောက်ချလိုက်အဲအဲ့အမျိုးမှကြိုက်တာဟုတ်တယ်မလားသိရနော်အဖျားကြစီးဆိုရင်ပါရာစီတမောလောက်နဲ့ကြိုက်လာကြိုက်ဘူးဟာဘာလို့မလဲဘိုင်ယိုချက်စိတ်ဝဲတောက်လိုက်မှာပို့ဖြည်းဖြည်းပေါ့ဟုတ်လားဖြည်းဖြည်းပြောက်မှာပို့ပျောက်တယ်ယောဂတော်တော်များများပျောက်တယ် natural kill လို့ခေါ်တယ်natural heal တဘာဝတရားကသူ့ဟာနဲ့သူအချိန်တိုင်ပြောက်တယ်အဲ့တော့အခုတော့ကျမတို့ရဲ့လမ်းပီးစိဆိုင်တွေကိုကြည့်ပါရာစီတမောလည်းပါတယ် anesthetic လည်းပါတယ်ဟုတ်တယ်မလားဒီကိုဂျင်နဲ့ပါအကုန်စတာအဲ့တော့မပြောက်ဘဲနေမလားကျမပြောတယ်အော်စိတ်ထဲကနေအော်တော်တော်ဆူရင်တော့တက်ပါပြောက်သွားမှာလို့နော်တနည်းနှစ်နှစ်ကလေးကတိုက်လိုက်တဲ့စီးတွေဟာနှစ်40မှာသူ့ကြောက်ကတ်နှစ်ဖက်ကခံနိုင်တော့ဘူးအခုဆိုရင်ကြောက်ကတ်စီးရတယ်ဆိုတော့တချင်တော့မပြောဘူးလားပြောတယ်မစ္စနာရမ်းများနော်ကြောက်ကဆေးနေတာချင်းလို့သူ့ရဲ့ကြောက်ကယောဂါကြောင့်ဆေးရတာရှိပါလိမ့်မယ်ကြောက်ကယောဂါလည်းအများရှိသွေးတိုးလို့ရှိရရှိရစီးချိုးကြောင့်ဖြစ်အသက်ကြီးလို့ဖြစ်တာမဟုတ်ဘဲနဲ့ငငယ်ရွယ်ရွယ်နဲ့ဖြစ်တယ်စဉ်းစားတော့ကျမတို့ရမ်းစဉ်းစားဖို့လိုနေပြီနော်ဒါကတော့ချပြတာပါနော်ခုပါတာကိုစိုက်တဲ့သူရှိမယ်မစိုက်တဲ့သူရှိမယ်နော်ဒါပေမဲ့လေဗမာတွေပြောတဲ့စကားရှိရဲ့အသက်ကိုညံဆောင်နေနော်စားအမားတောင်းအမားတွေကျမတို့အများကြီးစဉ်းစားဖို့လိုလိမ့်မယ်အဲ့တော့ပြီးရင်နောက်တစ်ချက်ကဘာပြောချင်လဲဆိုတော့အစီအစဉ်အများကြီးမတိုက်ပါနဲ့နော်လုံးဝပဲတိုက်ပါနောက်တစ်ခုမှာကျင်တာဝင်းရှော့နေတဲ့အချိန်မှာကျွန်မပြောပြီးဆဆချင်းဖြစ်တဲ့အချိန်မှာကလေးတွေကစားလာမစားဘူးနော်မစားဘူးအဲ့ဒီအချိန်မှာဘလောက်ကောင်းတာပဲဖြစ်ဖြစ်မစားဘူးဘာဖြစ်လို့လဲသူ့ကိုယ်ခန္ဓာကအလုံးမလုံးနိုင်လို့ဝင်းရှော့တာပြက်ပြီးတပတ်ပြီးပြီးဆိုရင် तू ကစပြီးစားလာပြီအဲ့ဒီအချိန်မှာကျမတို့မလုံးတတ်တာပါလေအဲ့ဒီအချိန်မှာအစားအသောက်ကိုကောင်းကောင်းမွန်မွန်ချက်ကျွေးဖို့လိုတယ်အရန်ကောင်းတာကိုကျွေးဖို့လိုတယ်နော်အဲ့ဒီအချိန်မှာခမားခါတိုင်းနှစ်ခါကျွေးရင်အဲ့ဒီအချိန်မှာလေးခါကျွေးအဲ့ဒီအချိန်မှာကလေးကလည်းတောင်းတယ်အဲ့ခါကျရင်လူနာမဲဖို့မဲချောက်ဖို့တောင်းလို့မမှန်မမှန်ဆိုပြီးတောင်းတယ်အဲ့ဒီအချိန်တိုင်းကျွေး
နေမကောင်းဘူးတဘောဘောအာနေချိန်မှာမကြွေးပါနဲ့လုံးဝမကြွေးနဲ့နော်သူနှစွန်းသုံးစွန်းမဲစားတယ်နှစွန်းသုံးစွန်းမဲကြွေးအဲ့တဲ့ပုံမကြွေးနဲ့ကိစ္စမရှိဘူးတစားတိုက်စီးနေနေတိုက်တော်ပြီလုံးဝမဝင်တော့ရင်ဘာလုပ်မလဲစီးုံတက်စီးပလင်းချိန်မှာပေါ့နှစ်ပလင်းသုံးပလင်းချိန်ကောင်းရင်ပြန်မယ်ကောင်းလာပြီဆိုတဲ့အချိန်ကျရင်တော့ဗါလဲကြွေးတော့အဲ့ခါကျရင်တီတီချာချာကြွေးမယ်တီတီချာချာကြွေးမယ်အာထမင်းဘာပဲဖြစ်ဖြစ်ဟင်းကောင်းနေကြမလို့ကိုပါတာကိုချက်လိုက်ပူပူနွေးနွေးလေးထမင်းလေးငါးကြော်လေးနဲ့စီးလေးစားကြွေးမယ်အာလူးလေးနဲ့ဖယုံဒီနဲ့ခုနကတော့ကျမဖွင့်ပြထည့်တယ် figure ပေါ့နော်ပြန်ကြည့်မယ်ဆိုရင်ဗမာပြည်မှာပေါ့နော်အဗမာပြည်မှာ figures တွေကိုပြန်ပြတဲ့ခါမှာဟာကြည့်လေ malnutrition ကြောင့်တည်သွားအာဟာရပြည့်တာ 49.3 ဒီအာဟာရမပြည့်ဘူးဆိုတာလေမကျွေးနိုင်လို့မပြည့်တာတဲ့ဖျားပြီးနာပြီးတဲ့အချိန်မှာကောင်းကောင်းမွန်မွန်မကျွေးလို့မဲနျူထရီရှင်းရသွားတာအဲ့ဒါပူတာနော်တော်တော်တန်ယုံအရန်ဆင်းရဲနေတာလို့လို့ကျမတို့ဘာမှပြရတော်တော်တန်ယုံဟိုလေကျွေးပါတယ်ဟုတ်တယ်နော်ကချင်ပြီးနေဆိုရင်ပူတော်ဆိုးတယ်နော်ကချင်ပြီးနေမှာတိတ်ပိန်လီနေတဲ့ကလေးမရှိဘူးဟုတ်တယ်နော်တိတ်ပိန်လီနေတာဆိုတာမရှိဘူးကျမတို့ဆရာကျွေးတာပဲနော်ဒါပေမဲ့ဘေးချိန်မှာမဲနျူထရီရှင်းအာဟာရချို့တယ်သွားလို့တခုခုဖြစ်ပြီးပြီဆိုတဲ့အချိန်မှာမကျွေးတာနော်ဘာဖြစ်လို့သူငယ်နာဆွဲသွားတယ်ဆိုတာငကိုကလေးကဆွဲနေတာမဟုတ်ဘူးကလေးလေးကညမကချောင်းဆိုးပြီးချောင်းဆိုးနေတဲ့အချိန်ဆိုလဲစလာမစားနိုင်ဘူးတခုခုနဲ့သူ့ခင်ဗျာမစားနိုင်ရှာဘူးချောင်းဆိုးနေတဲ့အချိန်မစူချောင်းဆိုးပြီးသွားတဲ့အချိန်မှာကလေးကပိန်ပြီးကြံသွားအဲ့အချိန်မှာကြွေးဖို့လိုတယ်ချီးပန်းနေတဲ့အချိန်ကျမတို့ဝင်းရှော့နေတဲ့အချိန်မှာမကြွေးပါနဲ့ဝင်းရှော့ပြီးသွားတဲ့အချိန်မှာကြွေးပါတခုခုပြီးသွားတဲ့အချိန်မှာကလေးတွေကပြီးရင်လူကြီးလိုတောင်းမစားတတ်ဘူးလေနော်လူကြီးကတော့ကိုယ်ပါစက်လေးနဲ့အစဉ်ပြေမဲ့ဟာလေးကိုတောင်းစားတယ်ဆံပြုတ်ပြုတ်ပေးအောင်မဲချောက်ထောင်းပေးအောင်ငရမ်းချောက်လေးနဲ့ပြောတတ်တယ် तू ကပြောတတ်လားမပြောတတ်ဘူးနော်အဲ့အချိန်မှာကျမတို့တိုင်းပြည်ရဲ့ figures malnutrition အာဟာရချို့တယ်ဆိုတော့အဲ့အချိန်မှာဆုံးသွားတာပဲနော်ဒါတွေအပြင်နော်ဒါအောင်ဆုံးသွားတာအဲအကြောင်းဒီ percentage ဒီရခိုင်နှုန်းကြီးကညာနေတာနော်အဲ့တော့ဟုတ်ပြီနော်ပြောပြီအဲ့တော့ဒီနေ့ကျမပြောချင်တာကဘာကြောင့်မို့ဆရာကြီးဆေးရုံအူကြီးရွေးပေးလိုက်တာလဲဆိုတော့နှစ်ချက်ရှိရယ်ဝင်းရှော့ရရယ်အသက်ရှူလမ်းကြောင်းပူဝင်တာဘာဖြစ်လို့လဲကလေးတွေမှာအတီးဆုံးနှစ်ချက်ဖြစ်လို့နော်ထိုးထိတ်ဆုံးနှစ်ခုဖြစ်လို့ရွေးပြလိုက်တာပါအများဆုံးကတော့ကျွန်တော်တို့တိုင်းပြည်ပါပဲအများဆုံးကတော့ကျွန်တော်တို့ရဲ့ Southeast Asia ဆိုတဲ့အရှေ့တောင်အာရှကြီးပဲဒါပေမဲ့ဆေးအားငယ်စရာတော့မလိုဘူးနော်သူများနဲ့လည်းကျွန်တော်တို့ဘယ်တော့မှနှိုင်းရှင်စရာမလိုပါဘူးနော် West is West and East is East ပဲနော်ကိုဟာနဲ့ကိုအရှိန်နဲ့ကိုသွားမှာပဲနော်ကျွန်တော်အမြဲပြောတယ်ကျွန်တော်တို့ကချင်လူမျိုးတွေကိုအိုးမလီဆေးကလာလို့ရှင်အမလီ over team မှာတိုက်ချင်တာ Betty Shua မှာမေးလိုက်တယ်ခင်ဗျားအဖိုးအဝါကို Betty Shua တိုက်ပြီးတော့မှကြီးလာတာလားလို့နော်ခင်ဗျားရဲ့အဖွားရရောလို့နော်မြိုက်အဖေတွေမိတွေကျမတို့အဖေမိတွေကခေါပုံစာပိန်းဥစာပြီးကြီးတာလို့နော်တသက်လုံးပက်ဒီရှူကတောက်ပြီးကြီးလာတာမဟုတ်ဘူးလို့နော်အဲ့တော့အဲ့ဒီဟာတွေမတိုက်နိုင်ဘူးဆိုပြီးလေခင်ဗျားဝမ်းနည်းမနေနဲ့နော်ကျမတို့ကလည်းအဲ့ဒီမနစ်မိုးလင်းနိုင်တယ်ပြီးတော့မှအမေရရရှိတယ်အဲ့ဒီမဲနျူထရီရှင်းမှာကျမပြောချင်တာကသူကြိုက်တာကိုပဲကြွေးပါနော်ကလေးတွေကလူကြီးနဲ့မတူပါဘူးနော်ပြီးရင်ကလေးတွေရဲ့ time table လူကြီးနဲ့မတူဘူးလူကြီးတွေကယုံသွားရမယ်9နာရီခုနှစ်နာရီဆိုရင်စားမယ်။ဘာပဲဖြစ်ဖြစ်ကိုယ်ပိုက်ထဲဝင်ရမှာအလုပ်လုပ်ရအောင်။လူကလေးတွေကိုအဲ့လိုကြွေးလို့မရဘူး။ဝင်ဘူးနော်။ခင်ဗျားကလေးလေးကိုထမင်းပကံပုံတယ်။ရော့ခုနှစ်နာရီမှာစားနော်။နေ့လေ12နာရီစားရလား။မရဘူး။အဲ့ဒီအချိန်မှာကျမတို့ဆရာကြီးကဘာစားပါတင်လဲဆို။ခုလက်ရှိကျမကြီးဝင်ကြီးပေါ့နော်။ဆရာကြီးဥပိ္ပတ်ခင်အင်မတန်ညံကောင်းပါ။ဆရာကြီးကဘာပြောလဲဆို။ကလေးတွေကိုတစ်ချိန်လုံးကြွေးဇွန်းနဲ့နော်။အမေကမနဲ့မိုးလင်းလိုက်အမလေး over tin နဲ့ကြက်ဦးနဲ့အမလေးအဲ့ဒါနဲ့ကြွေးလိုက်။ကြာတော့ကလေးတွေကဘာလဲ။အဲ့ဇွန်းနဲ့လိုက်ခွန်းတော့ရံမုံးတာနော်။ကလေးတွေကသူတို့ကတဲ့နှစ်နှစ်သုံးနှစ်ဆိုရင်သူတို့ကိုသူတို့လူကြီးလို့ထင်တာတဲ့နှစ်နှစ်သုံးနှစ်ဆိုရင်။ तू ဇွန်းနဲ့ तू ကင်နာနိုင်တဲ့အချိန်မှာ तू လိုက်ခွန်းတော့တိတ်မုံးတာ။အဲ့တော့ तू လက်ကလေးနဲ့ तू ကစားချင်တာ။အမှန်တည်းဆိုအာဘွဲဘွားလူကြီး तू ကအမြဲတမ်းလူကြီးလို့အတုခိုးတာနော်။ imitation လို့ခေါ်တယ်။အမြဲတမ်းလူကြီးလို့အတုခိုးတာ။အဲ့ဒါကို तू ကသူ့ဇပွဲပေးလိုက်ပွားစားတက်နေလိမ့်မယ်။ပွားစားတက်နေရစပကန်ဆန်တယ်အဲ့မှာကိုကပါလေဘေးနာနေဝင်တယ်လို့ခွန်ရပြီးမနဲ့မိုးလင်းနာနေမကြွေးပါနဲ့အဲ့တော့ဆရာကြီးဥပိ္ပတ်ခင်ကဘာတင်ပေးလဲဆိုတော့ကျမတို့ရဲ့ဝင်ကြီးကနဲ့မိုးလင်းနာနေကြွေးလာဆိုကြွေးတယ်တဲ့သူအာမေကတန်းစီပြီးပြပေါ့ဘာဖြစ်တယ်ညကုံရက်လိုက်တယ်သူ့မြန်မျက်လုံးလေးပြူသွားရှင်းနဲ့မိုးလင်းနာနေဘာမှမကြွေးနဲ့တဲ့ထားလိုက်တဲ့ခလေးဆိုနဲ့မိုးလင်းနာနေမျက်စိနှလုံးပွင့်လိုက်တာနဲ့ဆော့ဖို့ပဲဆော့ပစီလိုက်ရှင်းနိုင်ခွေ9နိုင်လောက်ရောက်တဲ့ခါကျမှလာသားရေမမှန်စမယ်ဆိုမမှန်ဆိုတော့အဆင်ပြေသွားရောတဲ့နော်အာလူးနဲ့ပဲကြွေးကြည်ကြက်ဦးနဲ့ပဲကြွေးအဲ့ကျတော့သူ့ပကန်နဲ့ကိုဝင်သွားရောတဲ့เนาะအဲ့တော့အဆင်ပြေတယ်တဲ့ဆရာကြီးပြောတာเนาะပြီးတော့တရက်ကိုတဲ့လူကြီးလို့၃နှစ်စားမှ၄နှစ်စားမှမဟုတ်ဘူးတဲ့ဒီနေ့တနေ့ကိုမှထမင်းလေးဟော့လောက်တပကံကြီးအပြည့်ကြီးစားပြီးတရက်အတွက်လုံလောက်သွားပြီထ
တ်ထပ်မကြွေးပါနဲ့နောက်ဟာတွေက heavy meal တော်တော်များများကြွေးပြီးနောက်ဟာတွေကဗာလဲ light တီးတီးလေးပဲစားရအောင်တော်ပြီ biscuit နှစ်ခုနှစ်ချက်သုံးချက်တော်ပြီပေါ့ဘာဖြစ်ဆိုသူ့ခန္ဓာကိုယ်အတွက်လိုအပ်တာနည်းနည်းလေးလေးနည်းနည်းလေးဆိုရင်လောက်ပြီတဲ့နော်အဲ့ဒါတွေကိုလည်းကျမတို့တီးဖို့လိုတယ်နော်ပြီးရင်ကျမတို့သူတို့ကလေးမကြိုက်တဲ့အစားအသားတွေအများကြီးရှိတယ်။အမေတွေအတိဆုံးနော်။မွေးထားတဲ့အမေတွေကအတိဆုံး။ကိုသားပါကြိုက်တယ်၊ကိုသမီးပါကြိုက်တယ်ဆိုတာအတိဆုံးနော်။အဲ့တော့ခေါက်ဆွဲပဲကြိုက်တဲ့ကလေးကပါလေ။ခေါက်ဆွဲပဲစား။ဗမာလူမျိုးတွေကပါလေ။ထမင်းကိုမစားဘူးဒီကလေးနော်။ပြောတတ်တာ။ထမင်းကိုမစားဘူးဒုံးနဲ့ရိုက်ကြွေးရ။ကြွေးရအောင်။ဘာဖြစ်လို့လဲဆိုတော့ကျမတို့ရှာတွေကအရတာခံတဲ့အဖူတွေရှိတယ်နော်။အဲ့တော့ taste bud လို့ခေါ်တယ်။အဖူလေးတွေ။အဲ့ဒီအဖူလေးတွေကအသက်ငယ်နေတဲ့အချိန်တည်းကျမတို့ချိုးချင်းငန်ခါဆိုတာတော်တော်ကြီးမှစမရစားတတ်တာလေဘာဖြစ်ဆိုလဲအေးရှာမထွက်လာတဲ့အရတာကံဖူးတွေကအသက်ကြီးမှစုံလာမွေးကိစ္စတသေးလေးမှမပြည့်တလို့အသက်တွေကြီးသွားပြန်တော့လေဒါတွေကပျောက်သွားတော့အသက်ကြီးရဲ့သူဆိုရင်တော်ုံတိုင်ုံမကြိုက်တော့ဘူးမစားနိုင်ဘူးဘာဖြစ်လို့လဲဒါတွေပြန်ပြီးပျောက်သွားလို့အဲ့တော့ငယ်လာလေအတူတူပဲအဲ့သူတို့တွေကချိုးတော်ပဲကြိုက်တယ်ဟုတ်တယ်နော်အမေရီယာနဲ့အမလီဒီကလေးအချိုးကြီးမတော့ပါနဲ့ဆိုသူကြိုက်တာပါလေချိုးကြီးပဲဘာဖြစ်ဆိုသူ့ရှာထဲမှာရှိရအများဆုံးကချူတာပဲကြိုက်တာအမေတို့ကချူတယ်နုံမအလုံးချူတယ်ချူတာကိုပဲကြိုက်တာချီးလာတဲ့ခါမှာချင်နာငနာခါတာစတာရှိလာအဲ့တော့အကုန်စားတတ်လာအဲ့ကြောင့်မို့ကိုကလေးကိုကိုကြည့်ထားမယ်ချူရီဆိုအာလူးပဲကြိုက်တယ်ကျမမောင်ငယ်တော့ဆိုအာလူးကိုလေကြော်ရင်ဖြစ်ဖြစ်ပြုတ်ရင်ဖြစ်ဖြစ်အာလူးဆိုပြီးရောကဲဆိုအာလူးပဲကြွေနော်တချို့ကလေးတွေကခေါက်ဆွဲပဲကြိုက်ခေါက်ဆွဲပဲကြိုက်ချူရီကပေါင်မို့ပဲကြိုက်တယ်ချူရီကငုံအိုးပဲစားခြင်းတဲ့ကလေးရှိမတူပါဘူးနည်းနည်းကြီးရဲ့အချိန်တည်းက prefer food လို့ခေါ်တယ်သူတို့ဘာကြိုက်တာလဲကြိုက်တာဒီဦးစားပေးရတယ်။ပြီးရင်ဇွန်ကြီးနဲ့လိုက်ခွနေအောင်မကြိုက်ပါဘူး။တရက်ကို၄နာစားရမယ်လို့လည်းဘယ်သူမှပြတ်ထမ်းမထားဘူး။ပြီးတော့အနောက်တိုင်းစားစာတွေကိုကျမတို့ကလေးတွေမကြိုက်ပါဘူးနော်။မေရရမ်းပဲနော်။ညအေးရခဏီးတိုင်းအများရပါလေ။နို့နွားနို့တိုက်တာတစ်ခွက်တစ်ခွက်တဲ့။အဲ့တော့ဈေးခန်းလာတဲ့ကလေးလေးနော်။အဲ့ကလေးလေးကဘာပြောလဲဆိုတော့ပြောရတယ်။အမေတားတော့နွားဖြစ်တော့မယ်တင်လေလို့ပြောရတယ်။တမခံနိုင်တော့အဲ့ပြောလိုက်တယ်ဖြတ်လို့ပြောလိုက်ဖြတ်ပြီးရင်လို့တရက်ကိုနှစ်ခွက်ပဲတပတ်ကိုလုံးကိုနှစ်ခါပဲတောက်မယ်ဆိုတော့သဘောတူတယ်ဒါတောက်ပါမယ်ဟုတ်ပြီနော်ညတိုင်းတောက်ကြည့်လို့ခမားမျိုးရင်ခမားပဲတောက်ကြည့်လို့အဲ့တော့သူသားပြောတယ်အမေသားတော့နွားဖြစ်ခံနေပြီတင်တယ်လို့ပြောတယ်နော်အဲ့တော့ကျွန်မပြောချင်တာကလေအာဟာရတန်ဖိုးဆိုတာလေးပဲနော်အစာဆိုတာဘာပဲဖြစ်ဖြစ်ဈေးတွေပါပဲနော်ဒီလောက်ပြောတာကိုလည်းကျေးဇူးတင်တယ်ပြောတာလည်းတော်တော်များသွားပြီဒီနေ့လာနာထောင်တဲ့သူကအမှန်တကယ်ဆိုတော့တက်တစ်စာတွေမပါတော့ဘူးပြောချင်တာတော့တက်တစ်စာတွေပေါ့နော်ဒါမဲ့လေသူများကိုပြန်ပြီး share လုပ်ပေးပါနော်အားလုံးကျေးဇူးတင်ပါတယ်